မင်္ဂလာပါရှင်မြမပြည်သူပြည်သားပေါင်းကိုစိတ်နှစ်ဖြာကျမ်းမာစေဖို့ဆုတောင်းမေတ္တာပို့သလိုက်ပါရယ်အပတ်စဉ်တင်ဆက်ပေးနေတဲ့တပတ်တွင်သတင်းတိုင်ချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်ရှင်ကျမကတော့အစီအစဉ်တင်ဆက်သူစင်စင်ပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့လွတ်ပေါင်းတဲ့ဒီမိုကရက်တစ်ပါတီထူထောင်ခြင်း36နှစ်ပြည့်အခမ်းအနားသို့အမျိုးသားညီညွတ်ရေးအစိုးရကတောင်းလာပေးပို့ခဲ့တဲ့သတင်းပဲဖြစ်ပါရယ်ရှင်နေကြရောက်တဲ့လူပောင်တဲ့ဒီမိုကရက်တစ်ပါတီထူထောင်ခြင်း36နှစ်ပြည့်အခမ်းအနားသို့အမျိုးသားညီညွတ်ရေးအစိုးရကအောက်တိုဘာလ14ရက်မှာတွင်လာပေးပို့လိုက်ပါတယ်။လူပောင်တဲ့ဒီမိုကရက်တစ်ပါတီအနေနဲ့ပြည်သူ့ຫນွေဦးဒေါ်လာရေးအောင်မြင်စွာပြီးမြောက်တဲ့အထိပြည်သူနဲ့အတူဒေါ်လာရေးအင်အားစုအသီးသီးနဲ့အတူဆရာနာရှင်စနစ်အပိတိုင်ချုပ်ငြင်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံသစ်ထူထောင်ရေးလုပ်ငန်းစဉ်များကိုအတူတကွလက်တွဲညီညီဆက်လက်ကြိုးပမ်းဆောင်ရွက်နိုင်ပါစေကြောင်းဆန္ဒပြုတယ်လို့ဖော်ပြထားပါတယ်။ဒါအပြင်ပါတီထူထောင်ခြင်း36နှစ်ပြည့်မြောက်ခဲ့ပြီဖြစ်တဲ့လူပောင်တဲ့ဒီမိုကရက်တစ်ပါတီကမြန်မာနိုင်ငံရေးအချို့အကွေ့များထဲမှတစ်ခုဖြစ်သောရှစ်လေးလုံးလူမှုအရေးတော်ပုံကြီးမှစပြီးခေတ်အဆက်ဆက်ဆက်ရနာရှင်စန့်ကျင်တွန်းလှန်ရေးနဲ့ဒီမိုကရေစီအရေးလှုပ်ရှားမှုများမှာပြည်သူများနဲ့အတူတကွရပ်တည်တိုက်ပွဲဝင်ခဲ့တဲ့အစဉ်အလာကြီးမားသောနိုင်ငံရေးပါတီတစ်ခုဖြစ်တယ်လို့ဖော်ပြထားပါတယ်။ခေတ်အဆက်ဆက်လူမှုအရေးတော်ပုံလှုပ်ရှားမှုများမှာရဲရဲဝံ့ဝံ့ဥဆောင်ပါဝင်ခဲ့သောလူပောင်တက်ဒီမိုကရက်တစ်ပါတီကယနေ့ပြည်သူ့ຫນွေဦးဒေါ်လာရေးကာလမှာလဲပြည်သူဆန္ဒနဲ့အညီရက်တီရုံကန်လှုပ်ရှားနေသောပါတီဖြစ်တဲ့အတွက်မြမနိုင်ငံရေးဖြစ်စဉ်တလျှောက်အဆင်တစိုက်ပါဝင်ဆောင်ရွက်ခဲ့မှုများကိုလည်းလေးစားဂုဏ်ယူတယ်လို့ဖော်ပြထားပါတယ်။ပါတီ36နှစ်ပြည့်တဲ့အခါသမယမှာပါတီခေါင်းဆောင်ကြီးများနဲ့တကွပါတီဝင်များအားလုံးလုံခြုံဘေးကင်းကြပြီးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာရှိစေကြဖို့အတွက်လည်းတွင်လာထဲမှာဖော်ပြထားပါတယ်ရှင်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ကတော့အကြမ်းဖက်စစ်ကောင်စီရဲ့လေချောင်းကပြစ်ခတ်မှုကြောင့်တန်ဃာတော်3ပါအပါအဝင်ပြည်သူ12ဦးသေဆုံးခဲ့တယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အကြမ်းဖက်စစ်ကောင်စီရဲ့ဖုန်ကြီးချောင်းကိုလေချောင်းကပြစ်ခတ်မှုကြောင့်တန်ဃာတော်3ပါအပါအဝင်ပြည်သူ12ဦးသေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနကအောက်တိုဘာလ23ရက်မှာထုတ်ပြန်ခဲ့ပါတယ်။မန္တလေးတိုင်းအောင်မြေသာဆန်ခရိုင်မတရားမြို့နယ်ဟောဆုကျေးရွာတောင်ဘက်ရှိစစ်ဘေးရှောင်ပြည်သူ300ဦးခန့်နေထိုင်တဲ့ဖုံကြီးချောင်းကိုအကြမ်းဖက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တဲ့အတွက်ကလေးငယ်တအူအမျိုးသမီး2ဦးတန်ဃာတော်3ပါအမျိုးသား6ဦးစုစုပေါင်း12ဦးသေဆုံးခဲ့ပြီးပြည်သူ30ဦးကျော်ထိခိုက်ဒဏ်ရာရခဲ့ပြီးစစ်ရှောင်တွေနေထိုင်တဲ့ဖုံကြီးချောင်းဆောင်တဆောင်နဲ့ဆိုင်ကယ်တွေပျက်စီးဆုံးရှုံးခဲ့ရတယ်လို့ဖော်ပြထားပါတယ်အကြမ်းဖက်စစ်ကောင်စီကအောက်တိုဘာလ17ရက်နေ့လယ်တနာရီမှာတရားဥပမာလာပြီး KHW အမျိုးအစားလို့ယူဆရတဲ့လေယာဉ်တစီးနဲ့ပေါင်300ဘုံနှလုံးကျဲချခဲ့တဲ့အပြင်ဒရုန်းနဲ့ဘုံနှလုံးကျဲချပြီးမိနစ်30ခန့်ကြာတိုက်ခိုက်ခဲ့လို့ဆိုပါရယ်လေကြောင်းတိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်အုပ်စုကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအရသာပြည်သူစစ်ဘေးရှောင်တွေနဲ့ဘာသာရေးအဆောက်အဦတွေကိုပြစ်မှတ်ထားတိုက်ခိုက်နေရအထူးထင်ရှားတယ်လို့ဆိုပါရယ်လူခွင့်ရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ပြည်သူတရက်လုံးတန်းတူညီမျှမှုရရှိရေးငြိမ်းချမ်းရေးနဲ့တရားမျှတမှုရရှိရေးစတဲ့ဥတီချက်တွေကိုခိုင်ခိုင်မာမာလက်ကင်ဆွဲထားပြီးအကြမ်းဖက်စစ်အုပ်စုရဲ့ကျိုးလုံမှုတွေကိုအပြစ်ပေးအရေးယူနိုင်မှုအစွမ်းကုန်တာဝန်ယူဆောင်ရွက်သွားမယ်လို့လည်းဆက်လက်ဖော်ပြထားပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့နိုင်ငံတကာပါလီမန်များအဖွဲ့ IPU ကပြန်စုလွတ်တော်ကိုစားပြုကော်မတီကိုဆက်လက်အတိမတ်ပြုကြောင်းအတိပြုခဲ့တဲ့တွင်ပဲဖြစ်ပါတယ်ရှင်ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာအော်တိုဘာလ18ရက်မှာကျင်းပတဲ့214ကြိမ်မြောက်အမှုဆောင်ကောင်စီအစည်းအဝေးကပြန်စုလွတ်တော်ကိုစားပြုကော်မတီ CRPH ကိုနိုင်ငံတကာပါလီမန်များအဖွဲ့ IPU ရဲ့တရားဝင်မိဖက်ဆွေးနွေးပတ်အဖြစ်ဆက်လက်အတိမတ်ပြုရန်ဆုံးဖြတ်ခဲ့လို့ CRPH ကထုတ်ပြန်ခဲ့ပါတယ်အမှုဆောင်ကော်မတီအစည်းအဝေးကဆုံးဖြတ်ချက်မချမှတ်မီမြန်မာလွတ်တော်ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဒေါက်တာဝင်းမြတ်အေးကဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။ဒေါက်တာဝင်းမြတ်အေးကအကြမ်းဖက်စစ်တပ်ကမြေပြင်မှာနေမြေဆုံးရှုံးမှုများပုံမှန်များပြနေရာကြောင့်လေကြောင်းတိုက်ခိုက်မှုတွေအရသာဖြစ်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေကိုပုံမှန်လှုံ့ဆော်နေကြောင်းလက်ရှိပြပခါတွေကြားမှာအနာတိတ်အကြမ်းဖက်စစ်တပ်က2025ခုနှစ်မှာအတွေ့အယောင်ရွေးကောက်ပွဲပြုလုပ်ရန်ပြင်ဆင်နေကြောင်းအဲ့ဒါကဒီမိုကရေစီနီးမကျနိုင်သလိုပြည်သူဆန္ဒကိုလည်း
ထင်ဟပ်နိုင်မှာမဟုတ်ဘူးလို့ပြောကြားခဲ့ပါတယ်။ဒါ့အပြင်တော်လိုင်းအင်အားစုတွေက Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေတည်တည့်ရဲ့ရေးဆွဲပြီးနောက်မှသာအားလုံးပါဝင်နိုင်တဲ့ရွေးကောက်ပွဲတည်းရဲ့ကျင်းပသွားနိုင်မှာဖြစ်တယ်လို့သဘောတူညီထားကြောင်းဒါကသာတိုင်းပြည်အတွင်းထာရငိမ့်ချမ်းရင်းနဲ့ရေရှည်တည်တံ့ဖွံ့ဖြိုးရေးအတွက်တခုတည်းသောလမ်းကြောင်းဖြစ်ကြောင်းအာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲကိုအတိမတ်မပြုဖို့နဲ့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီကိုဆက်လက်အတိမတ်ပြုဖို့အတွက်မှုဆောင်ကော်မတီကိုတိုက်တွန်းဆွေးနွေးခဲ့ပါတယ်။နိုင်ငံတကာပါလီမန်များအဖွဲ့ IPU ရဲ့ညီလာခံအစည်းအဝေးများကို6လတစ်ကြိမ်ကျင်းပပြီး150ကြိမ်မြောက်နိုင်ငံတကာပါလီမန်များညီလာခံကိုဥဇက်ဘကစ္စတန်နိုင်ငံမှာကျင်းပသွားမှာဖြစ်ပါတယ်။ဆလာတင်ဆက်ပေးမယ့်တင်ကတော့လေးကီကော်အနီးကအကျန်းဖက်စစ်တပ်ရဲ့ဆွေတော်ကုန်းအမြောက်စခန်းကို KNL ဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့တဲ့တင်ပဲဖြစ်ပါတယ်။ကရင်မျိုးသားအစီယုံကော်တူးလေးအုတ်ချုပ်နေမြေဒူးပလယာခိုင်ကော့ကရိတ်မြို့နယ်လေးကီကော်မြို့တစ်အနီးဝင်းရောက်ကျူးကျော်တပ်ဆွဲထားတဲ့အကျန်းဖက်စစ်တပ်ရဲ့ဆွေတော်ကုန်းခွေးကုန်းအမြောက်စခန်းကို KNL ဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့KNU ဘဟုကအော်တိုဘာလ18ရက်မှာထုတ်ပြန်ခဲ့ပါတယ်အကျန်းဖတ်စစ်တပ်ရဲ့ဆော်တော်ကုန်းခွေကုန်းအမြောက်စခန်းမှာမာဆာခ66လက်အောက်ခံအမြောက်တပ်ဖွဲ့ပူရဲတာဝန်ယူထားတယ်ဆိုတာနဲ့အဲ့ဒီစခန်းကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်ကအော်တိုဘာ18ရက်မနက်9နာရီမှာတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်ဆော်တော်ကုန်းခွေကုန်းနယ်ဆက်ခြေကုပ်အမြောက်စခန်းက2003ခုနှစ်မှာစတင်ကထိုင်းမြန်မာနယ်စပ်တပ်စခန်းအဖြစ်စတင်တပ်ဆွဲခဲ့ပြီးအကျန်းဖက်စစ်တပ်ရဲ့အရှိတောင်တိုင်းစစ်ဌာနချုပ်ရတာခလက်အောက်ခံတပ်တွေကတာဝန်ယူခဲ့က2021ခုနှစ်စစ်တပ်အာဏာသိမ်းတဲ့အချိန်မှစပြီးတပ်မ20နဲ့တပ်မ44နဲ့ကံယူရန်တပ်များပါလာရောက်တပ်ဆွဲခဲ့တဲ့တပ်စခန်းတစ်ခုဖြစ်ပါတယ်။အဲ့ဒီဆွေတော်ကုန်းခွေကုန်းနယ်စပ်ခြေကုပ်အမြောက်စခန်းကလေးက၄ကီကော်မြို့တည်တို့ကျူးကျော်တိုက်ခိုက်မှုဖြစ်ပွားပြီးခဲ့တဲ့အချိန်ကစပြီးမြဝရီနဲ့ဖလူးဒေတာတလျှောက်လက်နက်ကြီးများနဲ့ပြက်ခတ်ကပြည်သူလူထုကိုအမြဲတစေလူအခွင့်ရေးချိုးဖောက်မှုများကျူးလွန်နေတဲ့တပ်စခန်းတစ်ခုလည်းဖြစ်ပါတယ်။အကျန်းဖက်စစ်တပ်ကအခိုင်အမာတိစောက်ထားတဲ့နယ်ဆက်ခြေကုပ်အမြောက်စခန်းကိုတော်လိုင်းပူပေါင်းတပ်တွေက9လကြာဝန်းရံပိတ်ဆို့ပြီးတဲ့နောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီး120မမလက်နက်ကြီး2လက် 0.5 တလက်နဲ့နဏငယ်များအပါအဝင်ခဲရအမြောက်များကိုလည်းတင်စီရမိခဲ့လို့ဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်အင်အားစုများမှပြည်ပြည့်စုံတဲ့လမ်းပြမြေပုံတရက်ရှိတယ်လို့ဒေါက်တာဝင်းမြတ်အေးကနိုင်ငံတကာပါလီမန်များညီလာခံမှာပြောကြားခဲ့တဲ့တဲ့တင်ဖြစ်ပါတယ်ရှင်အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်အင်အားစုများမှပြည်ပြည့်စုံတဲ့လမ်းပြမြေပုံတရက်ရှိတယ်လို့ဒေါက်တာဝင်းမြတ်အေးကအော်တိုဘာလ18ရက်ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပလျက်ရှိတဲ့149ကြိမ်မြောက်နိုင်ငံတကာပါလီမန်များညီလာခံမှာပြောကြားခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်အင်အားစုများမှပြည်ပြည့်စုံတဲ့လမ်းပြမြေပုံတရက်ရှိပါကြောင်းရှင်းလမ်းပြမြေပုံဟာဒီမိုကရေစီလူ့အခွင့်အရေးနဲ့အမျိုးသားညီညွတ်ရေးကိုဦးစားပေးတယ်လို့ဒေါက်တာဝင်းမြတ်အေးကပြောကြားခဲ့တာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီကမတရားအာဏာလုယူပြီးတဲ့နောက်ပြည်သူ 3.3 သန်းကျော်စစ်ဘေးရှောင်နေရပြီး 18.6 တန်းကျော်ကလူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေရလို့လဲထောက်တာဝင်းမြတ်အေးကပြောကြားခဲ့ပါတယ်။အခုအချိန်မှာပြည်သူ 3.3 တန်းကျော်ဟာစစ်ဘေးရှောင်နေရပြီး 18.6 တန်းကျော်ဟာလူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်လျက်ရှိနေကြောင်းလူပေါင်း 28,400 နီးပါးကိုဖမ်းဆီးထားပြီးတော့2024ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ကမဖြစ်မနေစစ်မှုထမ်းရန်လူငယ်တွေကိုဖိအားပေးနေစေခိုင်းနေမှုနောက်ပိုင်းဖမ်းဆီးခံရမှုအရေးအတွက်ဟာတိုးမြင့်လျက်ရှိကြောင်းလူငယ်တွေဟာကိုယ့်ပြည်သူကိုပြန်တိုက်ခိုက်ဖို့ဆန္ဒမရှိခြင်းကြောင့်နိုင်ငံသားတို့ထွက်ပြေးနေကြရတယ်လို့ထောက်တာဝင်းမြတ်အေးကပြောကြားခဲ့ပါတယ်။ဒါအပြင်အကျန်းဖက်စစ်တပ်ကအနည်းဆုံးပြည်သူ 9,350 ကိုတပ်ဖြတ်ခဲ့ပြီးပြီးခဲ့တဲ့6လကစပြီးတစ်လကိုပြည်သူ100ခန့်ကိုတပ်ဖြတ်နေတာလို့လည်းထည့်သွင်းပြောကြားခဲ့ပါတယ်။အနာသိစစ်တပ်ကအာဆီယံဘုံသဘောတူညီချက် 5 ရပ်ကိုထိထိရောက်ရောက်အကောင့်ထဲပို့ဖို့အပြုသဘောဆောင်တဲ့လက္ခဏာကိုပြသခဲ့ခြင်းမရှိတာအင်မတန်သိတာပေါ်လွင်နေပြီးအကျန်းဖက်စစ်ကောင်စီက2025ခုနှစ်မှာပြုလုပ်ဖို့ပြင်ဆင်နေတဲ့ရွေးကောက်ပွဲကမြန်မာနိုင်ငံရဲ့လက်ရှိပြည်ပခါတွေကိုဖြစ်ရှင်းနိုင်မှာမဟုတ်ဘူးဆိုတာနဲ့အနာသိထားတဲ့အကျန်းဖက်စစ်တပ်ကရွေးကောက်ပွဲကိုပြုလုပ်ခွင့်မရှိကြောင်း
ရွေးကောက်ပွဲမှာအဓိကအတိုက်ခံအင်အားစုတွေပါဝင်ကြမှာမဟုတ်ပဲလက်ရှိပြည်ပခါကိုပုံမဆိုးရစေမှာဖြစ်ကြောင်းဒေါက်တာဝင်းမြတ်အေးကပြောကြားခဲ့ပါတယ်။ဒါအပြင်နိုင်ငံတကာအတိုင်းအဝန်းအနေနဲ့ CRPH အမျိုးသားညီညွတ်ရေးအစိုးရနဲ့တော်လိုင်းအဖွဲ့တွေကိုပံ့ပိုးကူညီပြီးအနာသိမ်းထားတဲ့အကြမ်းဖက်စစ်တပ်ကိုပံ့ပိုးကူညီခြင်းမျိုးမလုပ်ကြဖို့နဲ့ပြည်သူတွေအတွက်တရားမျှတမှုဖော်ဆောင်ပေးဖို့အတွက်လည်းတောင်းဆိုထားပါတယ်ရှင်။ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့အကြမ်းဖက်စစ်အုပ်စုရဲ့နိုင်ငံတကာရာဇဝတ်မှုတွေမှာ Airbus ရဲ့မိဖက်တရုတ်ကုမ္ပဏီ AVIC ကြံရပါပတ်သက်နေတဲ့သတင်းပဲဖြစ်ပါတယ်ရှင်။အချမ်းဖတ်ဆဲအုပ်စုရဲ့နိုင်ငံတကာရာဇဝတ်မှုတွေမှာ Airbus ရဲ့မိဖက်တရုတ်ကုမ္ပဏီ AVIC ကျန်းမာပါပတ်သက်နေရလို့ Justice for Myanmar နဲ့ Info Burmese တို့ကဖော်ထုတ်လိုက်ပါတယ်။မြန်မာဆဲအုပ်စုထံ AVIC ကစစ်လက်နက်ထောက်ပံ့မှုရပ်တန့်ရေးသူရဲ့ဩစာလွှမ်းမိုးနိုင်မှုကိုအသုံးပြုဖို့ Airbus ကို Justice for Myanmar နဲ့ Info Burmese တို့ကတောင်းဆိုလိုက်ပါတယ်။ Justice for Myanmar နဲ့ Info Burmese တို့ရဲ့စုံစမ်းလေ့လာမှုတစ်ခုမှာAviation Industry Corporation of China's AVIC ကမြန်မာစစ်အုပ်စုထံလေရင်နဲ့စစ်လက်နက်များထောက်လျှောက်ထောက်ပံ့နေတဲ့အထောက်အထားများကိုဖော်ထုတ်တွေ့ရှိခဲ့လို့ဆိုပါရစေ။မြန်မာအကြမ်းဖက်စစ်အုပ်စုကမြန်မာပြည်သူတွေပေါ်စစ်ရာဆွေးမှုတွေနဲ့လူသားမျိုးနွယ်အတော်ကျူးလွန်တဲ့ရာဆွေးမှုတွေကိုအေးအေးယူခံရခြင်းကင်းလွတ်စွာနဲ့ကျူးလွန်ရမှာ AVIC ကရောင်းချထောက်ပံ့ထားတဲ့လေရင်များကိုအသုံးပြုနေရလို့ Justice for Myanmar နဲ့ Info Burmese တို့ကပြောပါရယ်။အရသာပြည်သူများအပေါ်ရည်ရွယ်ချက်ရှိရှိမဆင်မကျင်လေချောင်းကဘုံကျဲတိုက်ခိုက်ရမှာမြန်မာအကြမ်းဖက်စစ်အုပ်စုအသုံးပြုနေတဲ့ချက်တိုက်လေရင်များတိုက်ခိုက်ရေးလေရင်များနဲ့စစ်သုံးသက်ယူပို့ဆောင်ရေးလေရင်များကို AVIC အသေးစိတ်အချက်လက်များကို Everstress Ever ရဲ့မိဖက်ကုမ္ပဏီAVIC ကမြန်မာစစ်အုပ်စုထံစစ်လက်နက်များထောက်ပံ့နေမှု AVS လုံဆောင်တဲ့အရာများအစီရင်ခံစာမှာဖော်ပြထားပါဗျ။အဲ့ဒီအစိုးရများကလည်းမြန်မာစစ်အုပ်စုရဲ့ရာဆွေးမှုများကိုလူသွေးရှင်ကြားရှုံချခဲ့ပြီးစစ်အုပ်စုထံလက်နက်စစ်စစ်မှုကိုရပ်တန့်ရေးဆောင်ရွက်ရန်ကတိကဝတ်များပြုခဲ့ကြတော့လဲလက်တွေ့မှာ AVS နဲ့ AVIC တို့ရဲ့ပိတ်ကားနောက်ွယ်ကဆက်လက်ပူးပေါင်းဆောင်ရွက်မှုများကိုမျက်နှာလွဲနှုတ်ဆွနေရလို့ဆိုပါဗျ။ဒါကြောင့်မြန်မာစစ်အုပ်စုနဲ့ပူးပေါင်းဆောင်ရွက်မှုအလုံးကိုရပ်တန့်ရေးအတွက် AVIC ကဖိအားပေးဖို့အတွက်သူ့ရဲ့ဩစာလွှမ်းမိုးနိုင်မှုချက်ချင်းအသုံးပြုဖို့ AVS ကုမ္ပဏီကို Justice for Myanmar နဲ့ Info Burmese တို့ကတောင်းဆိုလိုက်တယ်လို့ထုတ်ပြန်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာအောင်ပွဲရရဲဘော်တွေကိုကာကွယ်ရေးဝန်ကြီးဦးရီမွန်ကတွားရောက်တွေ့ဆုံအားပေးခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။စကိုင်းတိုင်းကောလင်းခရိုင်ပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာအောင်ပွဲရရဲဘော်တွေကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးရီမွန်ကတွားရောက်တွေ့ဆုံပြီးအားပေးစကားပြောကြားခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကအောက်တိုဘာလ15ရက်မှာထုတ်ပြန်ခဲ့ပါတယ်။ပြည်အောင်စုဝန်ကြီးဦးရီမွန်ကပင်လယ်ဘူးမြို့သိမ်းစစ်ဆင်ရေးမှာပါဝင်ခဲ့တဲ့အောင်ပွဲရရဲဘော်တွေကိုအောက်တိုဘာလ10ရက်မှာတွားရောက်တွေ့ဆုံအားပေးခဲ့ပြီးသိမ်းပတ်ရရှိထားတဲ့ပင်လယ်ဘူးမြို့ကိုဝင်ရောက်စစ်ဆေးတာနဲ့လက်နက်ချအညံ့ခံပူးပေါင်းလာတဲ့စစ်သုံးပန်းတွေကိုတွစ်ဆုံခဲ့တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ပင်လယ်ဘူးမြို့သိမ်းစစ်ဆင်ရေးကိုဩဂတ်လ15ရက်မှာစတင်ခဲ့တာဖြစ်ပြီးအောက်တိုဘာလ10ရက်မှာအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါ။တိုက်ပွဲအတွင်းရန်သူဗမာ80ဦးခန့်သေဆုံးပြီး295ဦးပျောက်ဆုံးက225ဦးထိခိုက်ဒဏ်ရာရ60ဦးမစိုးရိမ်ရနဲ့အလင်းဝင်ရောက်လာသူ48ဦးရှိပြီးစစ်သုံးပန်း102ဦးဖမ်းဆီးရမိခဲ့ပါတယ်။ရန်သူထံမှလက်နက်ကြီးငယ်မျိုးစုံ400ကျော်ခဲယံမီးကြောက်အမြောက်အများနဲ့ဆက်ဆက်ပစ္စည်းများသိမ်းဆီးရမိခဲ့တယ်လို့အကြမ်းဖက်စစ်သားတွေသုံးဆွဲနေတဲ့ဘိန်းအများပြားကိုလည်းသိမ်းဆီးရမိခဲ့တာပါ။ပင်လယ်ဘူးမြို့ကကောလင်းဝင်းတိုဗမာဖောင်းပြေမြို့များနဲ့ဆက်ဆက်နေပြီးအေရီမြဝန်းနဲ့ချင်းတွင်းမြဝန်းဆက်သွယ်သောလမ်းကြောင်းပေါ်မှာမဟာဗျူဟာကျတဲ့မြို့ဖြစ်ပါတယ်။ပင်လယ်ဘူးမြို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခြင်းကြောင့်ရန်သူတပ်ရဲ့အရေးပါတဲ့ခန့်စစ်လိုင်းတစ်ခုချိုးဖြတ်နိုင်ခဲ့ပြီး PDF တပ်မတော်ရဲ့တိုက်စွမ်းရည်ကိုပြသနိုင်ခဲ့တာလို့လည်းကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။ဆရာတင်ဆက်ပေးမယ့်တဲ့ကတော့အပီပီဆိုင်ရာဘေးအနေအကြောင်းထိခိုက်ဆုံးရှုံးနိုင်ခြင်းရှော့ချရေးနှင့်အထိမ်းအမှတ်အဖြစ် UN Secretary General ကအမျိုးသားညီညွတ်ရေးအစိုးရထံသွန်းလာပေးပို့ခဲ့တဲ့တရင်ပဲဖြစ်ပါတယ်ရှင်။အော်တိုဘာလ၁ရက်မှာ2024ခုနှစ်အပီပီဆိုင်ရာဘေးအနေအကြောင်းထိခိုက်ဆုံးရှုံးနိုင်ခြင်းရှော့ချရေးနှင့်အထိမ်းအမှတ်အဖြစ် UN Secretary General ကအမျိုးသားညီညွတ်ရေးအစိုးရထံသွန်းလာပေးပို့ခဲ့ပါတယ်။
ยาเดือดรูปเบียดแทนจ้ะเนี่ยส่งกว่าช่วยพยองยาตัวเย่จ้ะฮะสิบเอ็ดจ้ะเนี่ยส่งกว่าช่วยพยองยาตัวเร็วจ้ะต้องสับอุโมงยาพยานี่ละกูตีอะไรลูกพอพยาทับไปอ่ะลูกตาเรียเย่จ้ะทวายฮะอันนี้ส่งด้วยมาจ้าอย่างนี้สุรานะกบ้าจีฮะมันก็เบียดเท่ากับยังสั่งจงด้วยนี่ตัวเย่อัตตาโอ้ยสิสิเนี่ยอัตตามวยวันจ้างลงงานด้วยกูกลัวมุ่งไปลงงานเสียมามาเห็นนิมยุ่งเนี่ยมุ่งมา ปลุกพ่อยังเปียกว่าเลี้ยชีลูกพ่อพี่ชาวบ้านเลยยาเดือดรูปยังเลยมุ่งจ้องเพื่อปล่อยอะไรอาจจะเจอกูอันนี้ส่งพี่อ่ะลูกสาวในตัวเองอ่ะอันนี้ส่งตัวแต่งจีรีกูไปส่งนี่อาจารย์กบ้าลูกยี่จะคุ้นหรอฮะจุดเด่นที่เป็นจะจะส่งเรียไม่ยากใช่ไหมสินสัมภาระเพียบปอนี่ยาเดือดรูปยังเลยมุ่งสั่งไปอันนี้เรื่องเนี่ยยังสั่งจงด้วยนี่อะไรกู นักเก็บผิวจริงคันยาจังเลยลูกตาเรื่องนี้เนี่ยเพียงแต่สุยาลาเลยยาเดือดรูปเชื่อเสียมยาด้วยจุดเด่นเพียงเสียมุมยาลูกสาวในมือยาลูกน้องเด็กที่เป็นเจ้ามียาชีลูกอันนี้จังเลยทุกอย่างจะมาพบยาชาวบ้านยูอันสักการ์ทริชันเรกาโร่ลามะงานเนี่ยด้วยจุดเด่นที่เป็นเสน่ห์กูกับบ้านเอวันลงจมูกเสียงสามยาจับบัวด้วยใต้ต้นจังเลยพบยาชาวบ้านจ้าเพียงแต่ภาวะเป็นอันนี้ด้วย จุดเด่นที่เป็นเสน่ห์ของลูกสาวเนี่ยการนำยามาเห็นนิมยงเนี่ยจับบัวเนี่ยสร้างสรรค์ยิ่งรวดตัวเร็วคุณยิ่งเป็นผู้จับบัวตัวเล็กในงานทั้งหมดใต้ต้นชาวบ้านเช่นสารเดินสบายมาดึงเราไม่มาในงานมาอยู่กับเวลบุสินใจจิลูรังมียาปุโรเมื่อการงานจะให้คนจีทานะในงานกายส่วนมุติอาศัยสัญญาทุตันมาจีเพื่อจ้างเกิดแต่ไม่เพียบไป ยามานั่งงานมาลุลับไปมีอะไรอยู่กับเวลตะกุบเชลาบุคุชัยมาสินใจจิลูรังมียาบุโรเมื่อการงานใจทานะนั่งงานกายส่วนมุติอาศัยสัญญาทุตันมาจีแป๊บแป๊บชักครั้งก็อารมณ์บาสติยะก็ยามาอีสุนิบุทายนั่งงานใจคีสเนปัตตาบีเรื่องราวดีก็มีเงียบมาเพื่อจ้าเก็บไว้ในยามยาสุก็สกังเสียทิ้งชมูออกมาชิมนิโรบุโรตุกับเปียวไว้ท้าบีม ช่วยกับเวลลงเมื่อสุ่ยยามานั่งงานมาเสร็จแล้วก็อาจารย์พัชรีอารมณ์ยัดจำมีมาดีอาพันสิทาร์ตุรีอารมณ์กูเปลี่ยนลบไปบ่ลูกตาเจนสานาเท่าท่ามุอากูนิริโกมาไปเป็นมุลูเรลูเลตุกับเปียวเกบาร์เอ็มยามาเอเยสเนบูจ์เมื่อการงานใจทานายเอ็งงานการยาสมุติอาศัยสัญญาทุตันมาจีแป๊บแป๊บชักครั้งท้ายนั่งงงเอาดูบาลล์ลีเอเนงายันนิริมาต่อยเอาเคราบะเทรนซ์อาชินเลมเปย์มาโรท้ายนั่งงานเนปารีสุนิเคเนสุรากู ทุกพอพี่จ้าจีไม่ใช่เก๋าคุณอาจจะได้ทราบเป็นมาดึงเราอาจารย์พัชรีกังสีก็เชื่อเรื่องปู่ขยันแม่พี่ดีรีโก้ปีเดียร์ดีก็แกทุกปีนี้อะไรกูพี่ดีเอ็ดดีก็แกช่วยปีนี้อะไรกูเฮียดีเอ็ดดีก็เช่นมีปู่บ้ามุ่งเพ่ขอเกเรตเรื่องแม่พี่ปาร์เรชั่นอาจารย์พัชรีกังสีก็เชื่อเรื่องปู่ขยันแม่พี่ดีรีโก้ปีเดียร์ดีก็แกทุกปีนี้อะไรกูสลัดเรื่องปู่แม่พี่ดีรีโก้เลยเช่นมีปู่บ้ามุ่งพี่ดียิงกูเนี่ยมีด้านยิ่งใหญ
ကျွန်တော်တို့ရဲ့ဆက်ကောင်စီအကြဆုံးများနေတဲ့ဆေးရည်ပြင်းထန်တဲ့ဒေသများတို့ဆေးလုခံရမယ်ပြည်သူဘက်တော်သားအမှားခံသတင်းပေးပို့သူဖီအရီပရီစီရီယမ်ဝေကိုကာကွယ်ရေးဝန်ကြီးဌာနအမ်အိုဒီရဲ့လက်အောက်ခံတရင်တပ်ဖွဲ့တွေမိဖက်တော်လိုင်းအင်အားစုတွေနဲ့ပြည်သူ့ရင်ဝင်တို့ပူးပေါင်းပြီးအသက်ဘေးမှကင်းလို့ရသူကုညီရွှေပြောင်းစောက်ရှောက်ပေးနေလို့ဆိုပါရယ်အမှားခံသတင်းပေးပို့သူဖီအရီ တက်ရဲနဲ့ဝင်ကြီးဌာနအသီးသီးကပြည်သူ့ဘက်တော်သားနိုင်ငံဝန်နှင်းများဟာရန်သူအတွင်စီမနေပြီးလုံခြုံရေးအရစိုးရိမ်ဖွဲ့ရာကောင်းတဲ့အခြေအနေကိုအစဉ်မြဲရင်ဆိုင်နေရတယ်လို့ဖော်ပြထားပါတယ်ဒီလိုအခြေအနေမှာမိမိတို့ရဲ့တာဝန်နဲ့ရာထူးအရသိရှိလာတဲ့တက်ဌာနအတွင်သတင်းများကိုတာဝန်ကျေပြွန်စွာပေးပို့မှုကြောင့်တော်လိုင်းအတွက်များစွာအထောက်အကူပြုနေရဆိုတာတော်လိုင်းကာလအစမှဒီနေ့အထိ ထင်ရှားပေါ်လွင်နေစေဖြစ်ပြီးလေးစားစွာအတိမတ်ပြုမှတ်တမ်းတင်ထားရှိရလို့ပြည်သူ့ရင်ဝင်အဖွဲ့ကပြောပါတယ်။အမှားခံသတင်းပေးပို့သူဖီအေတီပရီစီဒီယံအဖြစ်တာဝန်ထမ်းဆောင်နေသူတက်ရဲနဲ့ဝင်ကြီးဌာနအသီးသီးကနိုင်ငံဝန်ထမ်းတွေကိုကာကွယ်ရေးဝင်ကြီးဌာန MOD ရဲ့အမှားခံသတင်းပေးပို့သူများဖိတ်ခေါ်ခြင်းဆိုင်ရာကြေညာချက်အမှတ်ကိုမြင်ဆောင် 2022 အပိုင်နှစ်အပိုင်ခွဲကာကြီးပါ အမှားခံချက်အတိုင်းအပြည့်ဝအကာအကွယ်ပေးနေရလို့ဆိုပါရယ်ရှေ့တန်းစစ်မျက်နှာပြင်များသို့ရုတ်တရက်ဆေးလုခံလိုက်ရပြီးအချိန်မီရွှေ့ပြောင်းပေးနိုင်ခြင်းမရှိတဲ့အမှားခံသတင်းပေးပို့သူဖီအေတီများကိုပင်ကာကွယ်ရေးဝန်ကြီးဌာန MOD နဲ့ပြည်သူ့ရင်ဝင်တို့ကရှေ့တန်းစစ်မျက်နှာမှခေါ်ထုတ်တာဖြစ်စေတိုက်ပွဲအတွင်းစစ်သုံးမှန်အဖြစ်ဖမ်းဆီးခံရခြင်းမှာ
ဖြစ်စေသူရဲ့ကိုရီးအချက်လက်ပေါက်ကြားစီမှုမရှိဘဲအစွမ်းကုန်စူးစမ်းခေါ်ထုတ်ပြီးပြည်သူရင်ဝင်ခလုံးကြီးအစီအစဉ်နဲ့အညီမိသားစုထံအသိပေးပြီးကောင်းမွန်စွာစောင့်ရှောက်ထားတယ်လို့ဆိုပါတယ်။အကျန်းဖက်စစ်ကောင်စီရုံမှရန်ဆိုင်မှုကိုကောင်းမွန်စွာနားလည်တော်လဲလူမှုရေးစီးပွားရေးနဲ့အခြားအခြေအနေအရက်ရက်ကြောင့်အကျန်းဖက်စစ်ကောင်စီရဲ့လက်အောက်မှာမလွဲမရှောင်သာတာဝန်ထမ်းဆောင်နေရတဲ့ဝန်ထမ်းတွေများစွာရှိနေတာကိုတော်လိုင်းမိသားစုတွေကောင်းမွန်စွာသိရှိထားတယ်လို့ပြည်သူ့ရင်ဝင်အဖွဲ့ကပြောပါတယ်။ဒါကြောင့်မို့အမကန်တရင်ပေးပို့သူတွေဖိတ်ခေါ်ခြင်းဆိုင်ရာကြေညာချက်ဟာအထက်ပါအခြေအနေတွေနဲ့ရင်ဆိုင်နေရတဲ့နိုင်ငံဝန်ထမ်းများအတွက်ပြည်သူလူထုနဲ့တသားတည်းရှိကြောင်းမိမိတို့ရဲ့စိတ်ရင်းကိုပြသနိုင်မှာအပြင်စစ်ကောင်စီကြဆုံးထွက်ပြေးချိန်မှာရှော့ပေါက်ခွင့်ရနိုင်သောပြည်တံတွေရှော့ပေါက်ကင်းလုံခွင့်ရစေမဲ့တခုတည်းသောအခွင့်အရေးဖြင့်လမ်းဖွင့်ပေးထားတယ်လို့ဖော်ပြထားပါတယ်ရှင်။ဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းကြေကျုပ်ကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ဖောက်ချဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ချပါတယ်။ဥပိုင်ကထုတ်တဲ့မြမဘီယာရောင်းအားဟာ46ရာခိုင်နှုန်းထိုးချသွားတယ်လို့2022ခုနှစ်မေလ13ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ပြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြမဘီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကဆိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့ဆိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုယ်ပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုကြီးစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲသုံးဆွဲထားဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားဟာရုံမရှိအောင်ဒါပဲရှိပါဘန္ဒာရေးစက်မျက်နှာဘန္ဒာရေးတိုက်ပွဲဟေ့လို့ပြောရင်ဒီနေ့ချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်စစ်ဝင်ငွေဖျက်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ပီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းတာတစ်ခုကြီးအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်းသူထွေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံရရပါလေခင်ဗျာ Who the bait Who the bait အယူတိုင်စင်းနဲ့ Who the bait အယူတိုင်စင်းနဲ့ Who the bait ဒီဘာလို့စတဲ့လက်ဆက်ပြီးတော့ပါဝင်ရမယ်ဖက်စစ်တက်ကိုတဆိုးရှင်အောင်လုပ်နေတဲ့ဒီသွေးဆွငွေဖတ်တဲ့ပြောက်ကိုလူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္ဒာရံမွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ကြည်သူလူတို့မပါဝင်တဲ့ဘယ်တော်လည်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးတော်လည်းကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစား boycott လုပ်ပြီးတော့ပြင်ဆင်ပြီးတော့ကျွန်တော်ရဲ့ငွေဥပဒေမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ Cut this thief was sent in ye ပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထုတ်ကုန်မှဝယ်ရေးတော်နိုင်စီဘာအမတ်ပြေကျဲတာချိန်တဲ့တော်နိုင်ရေးပဲအဲ့ဒါချိန်တဲ့တော်နိုင်ရေးပဲဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တက်ပိုင်းနဲ့နန်းမြိုင်နဲ့စီပီယူဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရက်ခံပါလေခင်ဗျာ။ဖက်စစ်ဝင်ဝေးဖြတ်တော့
ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာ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 ပြည်သူ့ဘဏ္ဍာတိဆောက်ရောပေါ့ဟုတ်လားစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဒုမိတ်လိုက်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဒုမိတ်လိုက်ဆွဲစင်ကလဲကြတော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံးနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရလမ်းကြောင်းတွေကိုရှို့ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တူတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ၊ power bank ၊ radio ၊ရေနဲ့ကြာရှည်ကအဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့ဆေးပစ္စည်းသစ်တာ၊နိုင်မီးချစ်ဖျောင်းနိုင်ခြင်စေးဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိဆက်နေနေတွေပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေချောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေပုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်အဖွဲ့အစည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်အကယ်လို့ဖြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်ကြီးစံလာရရဲနဲ့လွတ်ရာနေရာမှာနေကြရမယ်ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေနဲ့ပုံးခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူထပ်တဲ့ကြီးကွဲရာရှိတဲ့နေရာတွေမှာပုံးခိုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ပန်နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အခြေခံရှေးဥတုနာပြုနည်းလမ်းတွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိပဲ၊ကင်တွေတာ၊စူးစမ်းတာတွေမလုပ်ကြပဲ။ဝေးရာနေရာမှာနေကြဖို့ပြောပါရစေ။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာ၊ရင်းနှီးစွာနေထိုင်တာ၊အကောင်းမြင်ဝါဒအတွေ့အကြုံနေထိုင်တာစတဲ့အလေ့ကျင့်တွေကိုပြောထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်။တဘာဝဘေးရန်တွေနဲ့ပောက်ကွဲစေတတ်သောပစ္စည်းများတဘာဝဘေးရန်တွေရဲ့ဖြစ်ပွားနေခြင်းနဲ့ဖြစ်ပွားပြီးနောက်ပိုင်းမိုးကြီးခြင်းရေရှမ်းခြင်းနဲ့မြေပြိုခြင်းတို့ကြောင့်ပောက်ကွဲစေတတ်သောပစ္စည်းများသည်မြေကြီးပေါ်သို့ပေါ်လာခြင်းသို့မဟုတ်မထင်မှတ်သောနေရာများသို့ရွေသွားခြင်းတို့ဖြစ်နိုင်ပါသည်ထိုပစ္စည်းများကိုသိရှိနားလည်နိုင်ဖို့ပ
变身差吧。没标价的都么好，也新鲜多的拉雅果，这里标精品，抽月亮的比西边，你的那都要是难的个看卖呀转，啊炒股也是难吧的。苏北内的比西边来转，抽比西边呢，中间的山木木西的比西边，是不是大家说是是吧？啊，给予。但没得事到这种地下过，最细个话个，干多钱，你还学表钱，没必要呢。抽牙的，包括谁来的，必须得苦苦骗来吧的。先来内奸个，吃钱也当来比，胃下都大吧。啊，吃多面个，得里背吧。啊，给予，包括谁来的，必须这种的苦苦最细个话个，抽的人个，等等眼睛，没打住面呢，面未背，等到的对他干。大文西都面谈到七千多要不涨价吧？努努加加你谈吧。等于北京龙江一个，没人乌扎背吧？啊，九百面，啊，年纪面，啊，三大面，多么好！得改面个，先来拍下一段。这今年面子拍下金表个，上街吗？啊，九百面个，边来你也吃一段，别西面个，吃他米别记忆，免得变个。不耍试试吧。三个龙猛男一比，摩机比人呢，也像比人多准。你老的叔叔表表比，伯伯锣鼓耍越两斤。苗男查到别西边，面边包都包出来两斤肉，偏难的对，可有这菜多了吧？像木薯了哈，你像打比多人呢，人家干的大，平时看来也是人多人个素包米，打片木片巴嘞。一些抓不牢手人，素来用来打片木苗的素来用不西边买，西部阿片，如果要吃素包米打片木那个，如果也三样问题看来也，如果也粗泡木吃了高油盐嘛，那么素是差巴嘞。素来用来打片木那个，人家那个乌里呀，四样素木一片，那么差巴嘞。咱们是欧苏哈，苏来用来搭片木的个竹笼拿给的哈，阿那对木竹板木撒点给的，让那三大空的台个贴巴的。过去嘛，咱们是欧苏哈，是爷爷手内木的呢，人生拿呀钱嘛，苏来用来搭片木的个，父母对面竹笼拿给比哦，一些大笔东家个搭片木的，父母苏要耍楼上拿给巴的。过去人，让那三离婚的也撒白马的。阿叔来用来搭片木，那啥的建议提就弄开吧嘞。如果也三样问题查那阿尼嘞，如果也抽泡沫一吃了对高油木没沾沾木过，那让那啥的苦呢？没那个啥点高油开了特别，阿里那嘛，那来如果也抽泡沫一吃你如果几没熟人哦。那让那三大姑娘嘛，俺那送三大姐；那让那三大姑娘嘛，俺那送十三小姐；那让那三东姑娘嘛，俺那送十三款大姐呢；那让那三李姑娘，过前天俺那送那三大姐就弄开了个机缘，我们多面面就弄拉你的钱那个对面呀嘛，七八嘞。这大你呢，姐妹说人嘞，这大俺娘家嘛，就弄没事个啦，对面呀嘛，七八。俺那送阿片，啥个人这大嘛？阿娘说：“你呢？你阿得是实际，就论查那个对面阿妈去办嘞。第六，苏来用来搭片木匠，在上头一度那时候，那趟飞阿东乌西个边，那趟那三只姑娘嘛，那时候那样阿十姑，那趟那三只姑娘嘛，那时候西阿得十只乌，那趟那三东姑娘嘛，那时候西阿可能十东乌呢，那趟那三李姑娘，过前天那时候飞阿超十乌，他偏看个阿爸嘞。”十个人代码，苏来用来搭片木的墙，连上都写着哈。那那眼老马伢子撇开的，地图那种不晓得呀，是三六。苏来用来搭片看个家呀吧嘞。而且嘛，那种地下可能三六搭片看呀呗，那古嘛地下都三六，那种搭片看个家呀吧嘞。
ဒီနောက်ဆုံးအစုလိုက်ပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်အနေနဲ့ရွှေဘုံမြို့နယ်မြင်းစီရွာမှာစစ်ဝေးရှောင်ပြည်သူ၆ဦးကိုအစုလိုက်ပြုံလိုက်တပ်ဖြတ်မှုဖြစ်ပြီး၂၀၂၄ခုနှစ်ဖေဖော်ဝါရီလ၅ရက်နေ့မှာဖြစ်ပွားခဲ့တာဖြစ်ပါတယ်။အခြားသောအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေမှာဤသူတပ်ကြီးရွယ်ဦးအမျိုးသမီးကလေးတငယ်တွေလည်းပါဝင်ပါတယ်။ တပ်ဖြတ်ခံရတဲ့ပြည်သူအများဆုံးဖြစ်ခဲ့တဲ့ဖြစ်စဉ်တွေကတော့လက်စီကြီးလေကြောင်းတိုက်ခိုက်မှုမှာပြည်သူ၁၅၈ဦးအနည်းဆုံးတပ်ဖြတ်ခံရခြင်းပဲခူးမြို့ဆန္ဒပြမှု၆ခွင်းနဲ့ဖြစ်စဉ်မှာ၈၂ဦးအနည်းဆုံးတပ်ဖြတ်ခံရခြင်းအနံပါ၄ကြောင်းတိုက်ခိုက်မှုမှာပြည်သူ၈၀ဦးအနည်းဆုံးတပ်ဖြတ်ခံရခြင်းလို့ပါဝင်ပါတယ်။လူခွင့်ရေးဆိုင်ရာဝန်ကြီးဌာနအနေနဲ့အခုလိုစ
ရန်ရာကိုပြေပို့ခြင်းနိုင်ငံတကာတရားစွဲဆိုပိုင်ခွင့် Universal Jurisdiction နိလန်ကနေတရားစွဲဆိုနိုင်မှုစူးစမ်းခြင်းနိုင်ငံတကာတရားရုံးတွေဖြစ်တဲ့ ICC/ICJO နဲ့ပူးပေါင်းဆောင်ရွက်ခြင်းတွေကိုကြိုးပမ်းလှုပ်ဆောင်ရရှိပါကြောင်းနဲ့တရားမျှတမှုဖော်ဆောင်နိုင်ရေးအစွမ်းကုန်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်းတင်ပြအပ်ပါလုံခြုံလွတ်လပ်ခြင်းကိုမြန်မျိုးသူတိုင်းအတွက်အခအကွက်ပေးမယ့်ခေတ္တ Digital B2B မြန်မာချက်အဖြစ် US ဒေါ်လာ၊စင်ကာပူဒေါ်လာ၊ဖိုင်းဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပန်။ကမ္ဘာရွှေဈေးကွက်တွေအတိုင်းရွှေစုမယ်။မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်းစိတ်ချိုက်စီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအဖက်မှခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ဝေကြီး USDT နဲ့အရေးဝေဖက်နိုင်ပါပြီအခုချက်ချင်းပဲနှွေဥပအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်ချင်းဟာတမိုင်းသိရင်ဒီချမငါတို့လည်းပါဝန်ကူညီကြဖို့နိုင်ရောင်းထမ်းရင်တို့ကူပါစို့ညီများသောနိုင်ငံတူတည်ကြစို့အမျိုးချင်းပင်တဲ့သူဝင်များလိုက်ပေါ်လေတို့ပလုံးသားတွေအမျိုးချင်းပင်တဲ့သူဝင်များလိုက်ပေါ်လေရုံချင်းရပလုံးသားမင်္ဂလာပါ PPTV ရဲ့ຫນွေဦးမှန်ကူကွယ်များအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းຫນွေဦးတော်လှန်ရေးကြီးအတွင်းမှာဖြစ်ပေါ်နေတဲ့နိုင်ငံရေးစီစတဲ့အခြေအနေတွေကိုကျွန်တော်နဲ့ကိုနေဖုံးလန်းတို့ကနေပြီးတော့ဆွေးနွေးသုံးသပ်တင်ဆက်သွားမှာဖြစ်ပါတယ်ကိုနေဖုံးမင်္ဂလာပါဗျဟုတ်မင်္ဂလာပါဆိုတော့ဟုတ်ကဲ့အာကျွန်တော်တို့ဒီတစ်ပတ်တော့တကယ်ကိုဒီစိတ်မကောင်းစရာပေါ့နော်ဒါကျွန်တော်ဆရာဇော်တရင်နဲ့စကြင်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ပေါ့နော်ဒီဆရာဇော်ရဲ့နိုင်ငံရေးဖြတ်သန်းမှုတွေအဲ့တော့ဆရာဇော်ရဲ့နိုင်ငံရေးပေါ်မှာထားတဲ့ပေါ့နော်တကယ်ကိုမှန်ကန်တဲ့အာဒီစိတ်နေစိတ်ဓာတ်ဒါရင်းနဲ့ပတ်သက်တဲ့အကြောင်းကိုလည်းဘုံသိတယ်လို့ပေါ့နော်အဲ့ဒါလေးစပြီးတော့ဟိုပြောပြပါအောင်ဗျဟုတ်ဟုတ်ဒီဆရာဒေါက်တာဇော်မြင့်မောင်ပေါ့နော်သူကဒီကွယ်လွန်သွားတဲ့အချိန်မှာဒါကျွန်တော်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကဒုတိယဥက္ကဋ္ဌနှစ်ပေါ့နော်ဒီတာဝန်လည်းသူထမ်းဆောင်နေတဲ့အချိန်ပြီးတော့တစ်ဖက်မှာလည်းမန္တလေးတိုင်းဝန်ကြီးချုပ်ဖြစ်လည်းတာဝန်ထမ်းဆောင်နေတဲ့အချိန်ပေါ့နော်အဲဒီအချိန်မှာပဲဒါစံပတ်ဆေးဥစုရဲ့လက်ချက်လိုပဲပြောရမှာပဲနော်တော့ကျွန်တော်တို့ဒီလိုမျိုးပဲကျွန်တော်ကတော့တုံးကျင်တယ်ပေါ့နော်ထောင်ကြခံနေရစဉ်အတွင်းမှာပဲဒါကွယ်လွန်ခဲ့တယ်ပေါ့နော်အဲတော့ဆရာတော်နဲ့ပတ်သက်ရင်တော့ဒါအားလုံးလည်းသိပြီးသားအတိုင်းလေနော်အဲနိုင်ငံရေးသမားဖြစ်တယ်နောက်ဆရာဝန်ခေတ်ပညာတတ်နောက်ပုဂ္ဂိုလ်တူဖြစ်တယ်ဆရာဝန်ဖြစ်တယ်နောက်ပြီးရဲ့အခါမှာတကယ်တိုင်းပြည်အတွက်ပေါ့နော်။တော့ပြည်သူလူထုအတွက်ကြာယူခြင်းထက်ပေးဆက်ခြင်းအပိုများတဲ့ပုံကိုလို့ပြောရမှာပေါ့နော်။ဘာလို့ဒီလိုပြောလဲဆိုတော့သူ့ရဲ့တက်တန်းအတွင်းမှာထောင်ထဲမှာကျင်လည်ရတဲ့တက်တန်းကတော်တော်များတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီ1990မှာလဲရွေးကောက်ပွဲအနိုင်ရခဲ့တယ်။ဒါပေမဲ့လည်းဒါလွတ်တော်မတက်ရပဲနဲ့ဒါဖန်စီထိမ့်သိမ့်ခံရတယ်။ပြီးတော့ကျွန်တော်သိသလောက်ဆိုရင်ဒီထောင်ထဲမှာတွေကိုပဲဒီထတ်တိုးပြစ်ဒဏ်တွေပေါ့နော်။ဒါတွေခံရတယ်။ဘာလို့ဆိုတော့ထောင်ထဲမှာတော့မှဒ
ที่กองเราเนี่ยมันขังวัวอย่างเนาะแต่ที่เราหาอยู่เลยเสียตัวดาวชอบแต่เปียกเลยตัวสีเลยไอ้ดอกจอมลูกเลยที่ท่านี้มาแทบีดอกแทบดูเปียกอย่างนี้ขังอะไรเลยแต่สีเกลียวเนาะไอ้กูเด็กก็แทบีดอกเลยที่หน่วยดอกเลยมาสักเก่งกาลาลีมาเลยแต่จำเป็นเสียอุสุกันนี่บีดอกที่นั่งกองตอนนี้กองเราพันธุ์ที่เทนี่เนี่ยขามาเลยแต่แทบีดอกเทนี่ขังอะไรบ่เนาะมันเดียร์เจนชาขังอะไรที่ตั้งบีด้วยเนาะที่ดูด้วยย้ายอยู่เจนสุดแล้วแทบย้ายได้ไปสักแค่ได้กองตอนของเดียร์บ่เนาะถ้ากูเลยถ้าจันนรุ่งสกาพี่พี่คนนี้ไม่รู้เนาะแต่ตัวเองจับหน้ามาแต่พี่ดูดูกันนี่บีดอกเปล่าปงนั่นอยู่เนี่ยแต่ไหนพูดเลยสุดเลยหากที่เดี๋ยวพอพี่อ่านอะไรเนาะพี่ดูเปล่าเช็ดเลยเนาะพี่ดูเช็ดเลยก็พี่เดียมีตัวท้าเวลีเนาะแล้วตีจ่าเลยแบบเพราะว่าเดี๋ยวชอบลงมาเนาะงายาลุโซงามีตาดูยาลุโซสบีดอกกูเอ็ดตาจริงเนี่ยเช่นแต่เงี้ยเลยตัวเดียวตีตัวเองที่เราดูมีอะไรได้บ้างนะบ่เนาะแล้วจะเก็บไว้เพราะว่ามาตอนเราพี่ดูดูด้วยได้บีด้วยจะเก็บชิ้นนี้เป็นสมุดเรียนย้อนเนี่ยเช่นแต่เงี้ยเลยตัวเดียวกูเอ็งในสายยาวเดชส่วนเนาะเราจะโน้ตว่านะพี่ดูดูดูกะตัวเย็นเนี่ยวันนี้จีกันหมู่เนี่ยที่เราโยต้าไล่ปูชาในไทยจันทร์ตุยามาพิบาร์เลยฮะไอ้ที่มาจันทร์ตัดเสร็จให้จันทร์รู้เสร็จไปแล้วตุยมีราที่ปีดูรู้ขังขันนะบ่เนาะถ้าเกิดส่วนที่จำเป็นเสร็จได้ยังเสร็จจังจงมัวตัวเราการกู้หนี้บีถ้าแบบนี้ไอ้ที่จานี่ไปแล้วคือที่ตอนเราสมัยเมื่อเย่เราส่งขี่มามันลีลูดูเย่ที่พยายามหาที่อาณาเชนี่ตัวเราอิมันชอบช้าเสียไปสรุปว่าถ้าเกิดไปปีดูรู้ก้าเช่นนี้คู่กูจีจีอาพี่บ่เนาะลูกเอ๋ยหลานเอ๋ยขามาปีดูรู้เลยเลชิอาณาเชนี่ปอมาท่าเร่ต้องเปลี่ยนหัวอะไรแต่กูก็ไม่รู้ที่ปอมาโอ้โอ้ตัวชูเล่พ่อจ๋าเราบ่เนาะไม่เอาไหนตาไอ้ลุงอยู่น้องสงขีสวยเนาะปลุกพี่มาเลยสุรามิวบ่สรุปไอ้ปอมาโอ้กูในพงนี่เนี่ยลูดูอ่ะปอมาปลุกพี่เลยแต่แกเป็นลูดูก้าเนาะอาณาเชนโอ้เปล่าที่จ้องขันนี่เลยสุรามิวกูในพงตีเราบ่จันทร์เชี่ยมาขนาดนั้นเปลี่ยวไปเนาะปีดูรู้ก้าตัวလုံးနိုင်တဲ့အခြေအနေတစ်ခုသာဖန်တီးပေးသူတို့တစ်ခုခုလုပ်ဖို့အဆင်နဲ့မယ်အများအဆင်နဲ့ရှိတယ်အဲ့တော့ဒါဒီတော်လိုင်းစတဲ့အချိန်မှာလည်းပဲအကုန်လုံးကဒါလမ်းပေါ်ထွက်ပြီးတော့เนาะသူတို့ရဲ့ရင်ထဲကဆန္ဒကိုဒါထုတ်ဖို့ပြသခဲ့တယ်ပေါ့နော်အဲ့ဒါပေမဲ့လည်းဒီအကြမ်းဖက်နှိမ်နှင်းမှုတွေတောက်လျှောက်ဖြစ်လာတယ်အခုဆိုရင်ဒါလမ်းပေါ်ထွက်ဖို့ကဘယ်လိုမှကျွန်တော်တို့မဖြစ်နိုင်တော့တဲ့အခြေအနေပေါ့နော်ဒါတော့မှမရရတဲ့အနေနဲ့เนาะလူငယ်တွေကျွန်တော်တို့ပြည်သူတွေတမ်းပေါ်ထွက်ဖို့စူးစမ်းနေတဲ့ဟာတွေလည်းအများကြီးရှိတယ်အဲ့လိုစူးစမ်းတိုင်းစူးစမ်းတိုင်းမှာလည်းအကြမ်းဖက်ဆေးဥစုကကနာကားနဲ့တိုက်တာတွေတော့တနက်နဲ့ချောင်းပြက်တာတွေတော့ဒါမျိုးတွေတောက်လျှောက်လုပ်နေတာပေါ့ပြည်သူကတော့အခွင့်အခါရတိုင်းတော့သူတို့လုံနိုင်တဲ့အခြေအနေတစ်ခုကိုဖန်တီးပေးတိုင်းမှာသူတို့ရင်ထဲကဆန္ဒတွေကတော့ဘယ်တော့မှပျောက်မသွားဘူးဒါကိုသူတို့ထုတ်ဖော်ပြသဖို့အများအားဖြင့်အစင်းရှိနေတယ်ဆိုပြီးဒါပြောရမှာပေါ့နော်အဲ့ဒီမှာဆိုရင်လည်းဒါဆရာတော်တစ်ပါးရေးတဲ့ post တွေကျွန်တော်တွေ့ရတယ်ပေါ့အဲ့ဒီမှာဆိုဆရာတော်ကဘာတုံးတာလဲဆိုတော့ဒီမေတ္တာနဲ့တတ်တည်နဲ့လိုက်ပို့တဲ့စာပနာပေါ့နော်တော့တကယ်တမ်းကျတော့ဒါကကရှေ့မှာကျွန်တော်ပြောရသလိုပဲဆရာတော်ကိုကျွန်တော်တို့ချစ်တယ်တန်ဖိုးထားတယ်အဲ့တော့နှမျောတက်တာလေဗျာဝမ်းနဲ့ကြေကွဲတယ်ဗျာနော်နောက်ပြီးတော့တကယ်တန်မိုးရှိရဲ့လူတယောက်နော်နောက်ပြီးတော့မန္တလေးကပြည်သူတွေဆိုပိုတိတာပေါ့ဗျာနော်မန္တလေးဟာဒီ9နှစ်ဒါကာလအတွင်းမှာဘယ်လောက်တိုးတက်သွားလဲဘယ်လောက်ပြောင်းလဲသွားလဲဟုတ်တယ်နော်ဒါတွေအကုန်လုံးကသူတို့ကမျက်မြင်ဒိဋ္ဌာသူတို့ကြုံတွေ့ခံစားရတာဒီချိန်မှာဒေါက်တာဆော်မြင့်မောင်အဲဒီဝန်ကြီးချုပ်ဖြစ်နေအဆောင်ရွက်ခဲ့တဲ့9နှစ်မှာတကယ်ကိုပဲအများကြီးဒါပြောင်းလဲသွားတယ်ပေါ့နော်အဲ့တော့ဒါတွေကစေတနာတွေမြတ်တာတွေအချင်းချင်းရင်မထဲကနေကူးလူးနေတာဗျာဘယ်သူမှတော့ယူထားတာမဟုတ်ဘူးအဲ့တော့ဒီပြည်သူလူထုကမေတ္တာအပြင်နဲ့လိုက်ပို့တယ်ပေါ့ဒါပေမဲ့တစ်ဖက်မှာလည်းခုနကပြောဆိုကျွန်တော်တော့တွေ့လိုက်တယ်ဒီဗီဒီယိုတွေထဲမှာတော့မသနာကြီးတွေတကားကားနဲ့ဒီကောင်လေးဟုတ်တယ်နော်တက်စစ်တက်ပါတုံးထားတယ်ရဲတော်မဟုတ်ဘူးနော်စစ်တက်တွေစစ်ယူနီဖောင်းတွေများသနာကြီးတွေတကားကားနဲ့အဲ့ဒါတွေအကုန်လုံးပြင်ထားတဲ့အနေထားသူတို့တွေ့တယ်ပေါ့နော်တွေ့ရတဲ့အခါကျတော့ဒါကြီးကနောက်ပြီးတော့ကျွန်တော်တို့ကြားတဲ့ဟာဆိုရင်လိုက်ပို့တဲ့စိုင်ကယ်တွေကိုအဲ့ဒီအထွက်တွေမှာဆက်တာမျိုးတွေပေါ့နော်ဘာလို့လဲဆိုတော့ဗျာတချို့တွေဗျာဒီဒေါ်လာရေးမှာထက်တဲ့ဝင်ပါဝင်နေတဲ့သူတွေလဲဒါကိုယ့်ရဲ့ဆရာရဲ့နောက်ဆုံးခရီးဖြစ်တဲ့ကြောင့်မလို့လာပို့တာမျိုးတွေရှိနိုင်တယ်အဲ့အဲ့ဒါမျိုးတွေသူတို့စောင့်ဖမ်းနေတော့ဒီအပြန်တွေမှာစိုင်ကယ်တွေကိုဆက်တယ်ဆေးတယ်မေးမြန်းတယ်ဆိုတာမျိုးတွေလဲဒါတွေကြုံရတယ်ပေါ့အဲ့တော့ဒါတွေအကုန်လုံးရှိနေရဲ့သားနဲ့ထောင်မှတကယ့်ကိုတတိမွေးပြီးတော့ပေါ့နော်တတိမွေးပြီးတော့ကျွန်တော်တို့ဒါဒီဇာပနာကိုဒါလိုက်ပို့ကြတဲ့အနေထားပေါ့နော်အဲ့အဲ့တကြောင့်မလို့ဒါဟာအဲတတိနဲ့ဒါမေတ္တာနဲ့ဒါပို့တဲ့ဇာပနာတစ်ခုပြတကယ့်ကိုတမိုင်းမှာဒါမှတ်တမ်းဝင်သွားမယ်အခြေအနေပေါ့နော်ပြီးတော့နောက်တစ်ခုကျွန်တော်ဖြည့်ပြောချင်တာကလူအန္နာလို့ပြောရမှာပေါ့နော်ဒီပြည်သူလူထုကိုအများအားနှိမ်ပန်းနှိမ့်ဆက်တတ်ဖြတ်နေတဲ့ဒီအာနာရှင်တွေလူအန္နာတွေရဲ့လက်ချက်ကြောင့်နော်ကျွန်တော်ကြာဆုံးခဲ့ရတဲ့ပြည်သူတွေကနော်ဆရာတော်ကဒါပထမဦးဆုံးလည်းမဟုတ်ဘူးရှေ့မှာလည်းပဲတကယ်ကိုတန်မိုးရှိတဲ့သူတွေနော်ဒါဆရာဝန်တွေရှိတယ်အင်ဂျင်နီယာတွေရှိတယ်တကယ်ကျန်းစီလူငယ်တွေရှိတယ်ကျောင်းသားလူငယ်တွေရှိတယ်အများကြီးပဲတကယ်တန်မိုးရှိတဲ့လူတွေနော်အဲ့လိုလူတွေအများကြီးကျွန်တော်တို့ဒါအဲကြာဆုံးခဲ့ရပြီဖြစ်တယ်ပေါ့နော်အဲ့တော့အကယ်လို့များဒီဒေါ်လာရေးကကျွန်တော်တို့အောင်မွေးနဲ့အဆုံးသတ်နိုင်ဆရာတော်ကဒါနောက်ဆုံးလည်းဖြစ်အောင်မှာမဟုတ်ဘူး
သူ့နောက်မှာလည်းထပ်ပြီးတော့ဒီလိုမျိုးငွေကြေးနည်းပေးဆက်မှုတွေကြာဆုံးနိုင်ဒါတွေကထပ်ပြီးတော့ရှိနေအောင်ပါပဲအဲ့တော့ကြောင့်မလို့ကျွန်တော်တို့ကတော့ဘို့ပေါ့ဗျာဒါကိုကောင်းဆောင်เนาะနောက်ပြီးတော့ကိုလေးစားချစ်ခင်ရတဲ့သူတို့ကျွန်တော်တို့ဒီလိုမျိုးကြာဆုံးတဲ့အခါမှာဆုံးရှုံးရတဲ့အခါမှာကျွန်တော်ရှင်တဲ့မှာထိခိုက်ခံစားရတယ်ကြေကွဲတယ်ပေါ့ဒါပေမဲ့အဲ့ဒါနဲ့တော့ရက်နေလို့မရဘူးဗျာ။နော်အဲ့ဒါနဲ့ရက်နေလို့မရဘူး။ကျွန်တော်တို့ဒါတွေကိုမှန်မှန်ကန်ကန်ဒါနှလုံးသွင်းပြီးတော့ကျွန်တော်တော်လှန်ရေးကိုဒီထက်ပိုပြီးတော့အားဆိုင်ပြီးတော့ပေါ့နော်။ကျွန်တော်ဒီတော်လှန်ရေးအောင်မှဒီလိုကိစ္စမျိုးတွေဒီလိုအဖြစ်ဆုံးမျိုးတွေထပ်ပြီးတော့အဲမဖြစ်မှာဆိုတော့အဲကိစ္စမျိုးတွေဒါနှလုံးသွင်းဖို့ကျွန်တော်တို့ဒါလိုတယ်ပေါ့နော်။ပြီးနောက်တစ်ခုထပ်ပြီးပြောချင်တာတော့ရှေ့မှာလည်းကျွန်တော်ပြောခဲ့ဒါဟာ sales ရဲ့လက်ချက်ကြောင့်ဒါတည်ရတာပဲ။နော်ဘာလို့လဲဆိုတော့အနာသိမ့်မှုစူးစမ်းတဲ့ဒီ3နှစ်ခွဲကာလအတွင်းမှာ 28,000 ကျော်ပြီဗျာနော်ဒါ AABB ရဲ့စည်ရင်းရ 28,000 ကျော်ဒါဖန်ခံထားရတာရှိတယ်အဲ့တည်းမှာမှစစ်ကြောရေးမှာဖြစ်စေဒီထောင်ထဲမှာဖြစ်စေအဲကြာဆုံးခဲ့ရတဲ့ဒီနိုင်ငံရေးကျင်းသားဆိုရင်ဒါ103ဦးရှိတယ်ပေါ့နော်နော်ကျွန်တော် NLD မှာဆိုရင်ဒါဗမာဦးညံဝင်ဒါဆိုရင်ထောင်ထဲမှာဆုံးတယ်နောက်ပြီးတော့ဆရာမောင်အောင်ရှင်ဆိုရင်လည်းဒါလွတ်တော့လွတ်ပေးတယ်ဒါပဲလွတ်ပေးပြီးတိတ်မကြခင်မှာပဲဒီထံတွေကြောင့်ဆုံးတယ်အခုလည်းပဲဆရာဒေါက်တာဇော်မြင့်မောင်ဆိုရင်လည်းပဲစေကူတာကွင်းနေစေကူတာကွင်းနေဘာမရဘူးဒါထောင်ထဲမှာကျွန်တော်တို့လည်းထောင်ထဲမှာနေခဲ့ဘူးတော့ထောင်ထဲကနေအပြင်ကိုထွက်ပြီးစေကူဖို့ဆိုတာတော်တော်ခက်တယ်ဗျာနောက်ပြီးထောင်ထဲမှာလည်းဆရာဝန်ကအများကြီးရှိနေတာမဟုတ်ဘူးဟိုဆရာဝန်လာတဲ့အချိန်ရှိတယ်အဲ့ချိန်မှာမှတန်းစီပြီးပြရတာမျိုးပေါ့နော်အပြည့်ရက်ကမှာအကယ်လို့များလိုအပ်လို့တစုံတရာအပြင်ကိုထွက်ပြီးတော့ကူရမယ်ဆိုရင်တော့အဲ့ခွင့်ပြုမယ့်ကိုရဘူးအစင်းစင်တင်ရတာမျိုးပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကစေဝါကူတာခွင့်မရဘူးပြီးတော့နောက်တစ်ခုကဒီကင်ဆာလိုဟာမျိုးပါဗျာဒီလောက်ခင်မီတိုးတက်တဲ့ခင်မှာတကယ်တမ်း control ရပြီဆိုရင်ဒါလူတန်းတက်တန်းစီနေနိုင်တဲ့အခြေအနေမျိုးပါနော်အဲ့ဒါပေမဲ့လည်းဒါအခြားသောယောဂါတွေဝင်လာတဲ့အခါမှာဒီတေချာနေရတဲ့နေရာကလည်းကျွန်တော်အချင်းစခန်းထဲမှာဖြစ်တယ်။နောက်တကယ်ရာနှုန်းပြေပေါ့နော်ဒီပြုစုကူသားမှုတွေဒါတွေမရတဲ့အခါမှာဒါအခုလိုမျိုးအချိန်မတိုင်ခင်ကျွန်တော်တို့ဒါကြွေလွှင့်ရတယ်ဆိုတဲ့အနေထားပေါ့နော်။အဲ့အတွက်ကြောင့်မလို့ဒီလိုမျိုးကြာဆုံးမှုမှာပေါ့နော်ဒီဒေါ်လာစော်မြင့်မောင်တင်မဟုတ်ဘူးဒီနိုင်ငံရေးကျင်းသားတွေအကုန်လုံးထောင်ထဲမှာ103ဦးရှိတယ်။ဒီလူတွေရဲ့ကြာဆုံးမှုတွေနဲ့ပတ်သက်ပြီးတော့ဒါတာဝန်ရှိတဲ့သူတွေကတော့မင်းအောင်လိုင်းရှိမယ်။နောက်ပြည်ထောင်စုဝန်ကြီးယာရွေးရှိမယ်နော်။စသဖြင့်ဒီလိုလူတွေအပါအဝင်ပေါ့နော်ခုနထောင်ပိုင်းနေထောင်မှုတွေဒီလူတွေအားလုံးကတစ်ချိန်ရကြရင်တော့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့အပြည့်အဝဒါတော်ဝင်ခံရမှာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါ။အဲ့တော့အခုတခါတော့ကျွန်တော်ဒီတကောင်စင်းကိစ္စကိုနည်းနည်းဆက်ချက်ပါတယ်။ပြီးခဲ့တဲ့အပတ်စဉ်ကကျွန်တော်တို့ဆွေးနွေးခဲ့တယ်။ဒီအကြဖက်စစ်တပ်ကအခုတကောင်စင်းကောက်တဲ့ကိစ္စအောင်မြင်မှာမဟုတ်ဘူးလို့ကျွန်တော်တို့ပြောခဲ့တာရှိတော့အခုလဲသူတို့ကောက်နေတဲ့အခြေအနေကဘယ်လိုအခြေအနေရှိလဲပေါ့။ဘာကြောင့်လဲဆိုတော့အခုရက်တွေထပ်တိုးတာတွေ့တော့လေ။ဟုတ်တယ်။အဲဒါကြောင့်တကောင်စင်းကောက်တဲ့အခြေအနေဘယ်လိုအခြေအနေတွေကြားလဲဗျာ။ဟိုပထမတော့15ရက်ထဲကောက်မယ်ဆိုပြီးတော့ဒီ15ရက်နေ့နောက်ဆုံးပေါ့နော်ဒါပေမဲ့အခုလကုံအထိထပ်ပြီးတော့ထိုးရတယ်ပေါ့30ရက်နေ့အထိတန်တိုးတော့ဝါသနာပါတာအော်တိုဘာ30ရက်နေ့ထိထပ်တိုးရတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာအော်တိုဘာ30ရက်နေ့မကောက်နောက်နေ့နောက်နေ့တွေထပ်တိုးလဲဘယ်တော့မှပြီးမှာမဟုတ်ဘူးအဲ့ဒါကောင်တည်းကဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောပြီးသားလက်ရှိမြေပြင်အခြေအနေမှာပဲတနိုင်ငံလုံးကိုသူအုပ်ဆိုးနေတာမဟုတ်ဘူးတနိုင်ငံလုံးကသူအုပ်ချုပ်နိုင်တယ် control လုပ်နိုင်တဲ့အခြေအနေမှာရှိမနေဘူးเนาะပြည်သူတော်လိုင်းအင်အားစုတွေတင်းထားတာအခု83မျိုးရှိသွားပြီအဲ့ဒါ83မျိုးအပြင်ဧရိယာအပြင်ဆိုရင်လည်းဒါ80ရာခိုင်နှုန်းနီးပါးပေါ့နော်ဒါကျွန်တော်တို့ကို control လုပ်တာတွေအပြင်ကျွန်တော်wipe back ပိတ်ဆို့ထားပြီးတို့လာပြီးတော့ဒီလိုမျိုးဟိုပေါ့လူအုပ်စုနဲ့လာပြီးတော့တကောင်စင်းကောက်လို့မရတဲ့အခြေအနေရှိတဲ့ area ကိုကြည့်မယ်ဆိုရင်80ရာခိုင်နှုန်းနီးပါးလောက်ကအဲ့လိုလုပ်လို့ရတဲ့အခြေအနေမရှိဘူးပေါ့အဲ့တော့တကယ်တမ်းအုပ်ပြီး20ရာခိုင်နှုန်းနီးပါးတို့တွေအဲ့လိုကောက်နေတဲ့နေရာမှာတေချာကောက်ရလာကျွန်တော်ပြီးခဲ့တဲ့အပတ်ခါလည်းပြောခဲ့တယ်နော်အုပ်ကြီးရေမလိုက်ရဘူးကလေးနဲ့လွတ်လိုက်တာဟုတ်တယ်ကြားတယ်မေးပြီးပြန်လာပဲလူစုစုနဲ့အကြာကြီးမနေရဘူးစာရွက်ပေးတယ်အဲတခုံတခုံပေးတယ်ပြီးရင်ကျွန်တော်ထင်ပါတယ်သူတို့ရုံရောက်မှသူတို့ဖြည့်ချင်တာလေးကောက်ပြပြီးတော့ဒီလိုပဲတင်ပေးလိုက်ပါပဲပြောချင်တာကနံပါတ်1ကခုနကပြောတယ်နိုင်ငံလုံးဘယ်လိုမှလွှမ်းခြုံပြီးသူတို့မလုံနိုင်ဘူးနံပါတ်2သူတို့အုပ်ဆိုးနေရဆိုတဲ့နေရာတွေမှာလည်းပြည်သူလူထုကအပြည့်အဝမပူပေါင်းတေးကြတယ်တနည်းနည်းနဲ့ဒီရင်လာကောက်ရင်ဟိုဘက်ရင်သွားနေနေမယ်ဗျာနော်ဟိုဘက်ရင်လာကောက်ရင်အခြားတိုင်ရင်သွားနေနေမယ်ဗျာဟုတ်ပြီနော်ဟုတ်ပြီအဲ့မှာလာကောက်တဲ့သူတွေကလည်းဟာစိတ်ပါတတ်ပါလုပ်တဲ့လူတို့ရှီကောင်းရှိပါလိမ့်မယ်။အဲဒါပေမဲ့လည်းအများစုကတော့ခုနကစိတ်ပါလက်ပါမရှိတဲ့အပြင်နောက်တစ်ခုကတော့အကြောက်တရားကြီးဆုံးနေပြီ။နော်အကြောက်တရားကြီးဆုံးနေ။အဲ့ခါကျတော့တခုံးတခုံးမေးသွားတယ်။ဖြေတဲ့လူကလည်းမှန်တာဖြေရင်ဖြေမယ်မှားတာဖြေရင်ဖြေမယ်။အဲအဲ့အရာကြီးအကုန်လုံးကိုသူကတော့အစာရွက်ပေါ်ချရည်ဆိုလိုတာဗျာ။ကျွန်တော်စစ်ကြောရေးမှာကြုံမှုလို့ပဲဗျ။ကျွန်တော်စစ်ကြောရေးမှာတော့ဆိုရင်တို့ကကျွန်တော်မေးတယ်ဗျ။အပမာတို့မေးတာမဖြေတော့တို့တော့တင်းတယ်။တင်းတော့ကျွန်တော်ကဟိုသူနောက်ဆုံးတဖြေနဲ့တို့လည်းစိတ်ညစ်လာပြီးတော့ခင်ဗျားပြောမှာကျွန်တော်တို့ကစာထဲမှာရေးစရာစာရှိမှာအပေါ်ကလူကြီးတွေကျင်းနေမှာပေါ့နော်ခင်ဗျားဘာမှမပြောလို့ဘာမှစာထဲမှာမကြည့်ရရင်ကျွန်တော်တို့ကထောင်းခံရမှာပေါ့ဟိုပြောတာပြောကျွန်တော်ရှောက်ပြောပြောချင်တယ်အဲ့လိုပေါ့နော်ရှောက်ဟုတ်တာတွေမဟုတ်တာတွေရှောက်ပြောအဲ့တော့တို့လည်းဟာကျင်းနေနေရပဲစာရည်တွေအများကြီးရေးရတယ်ပေါ့နော်ဆိုပြီးတော့ဒီလိုသဘောမျိုးပဲဖြစ်မှာထင်ပါတယ်အခုတကောင်စင်းရရလဲလीနော်ဟိုဘလို့မှတိကျမှန်ကန်တဲ့နော်ကျွန်တော်တို့ data ကိုဘလို့မှရမှာမဟုတ်ဘူး
เนาะဒါအရန်ကိုတေးကြတယ်เนาะနောက်ပြီးတော့သူတို့အခု like ကောက်နေရယ်ဆိုတော့နေရာတွေကိုမြေပုံကြီးချပြီး point ထောက်ကြည့်ကိုသော point ထောက်ကြည့်တကယ်ကောက်နိုင်တယ်ဆိုတော့နေရာဖဲနေရာသူတို့လည်းအခုချိန်ဒီမထုတ်ပြန်ရဲဘူးမှန်ပါတယ်အဲ့တို့ဟိုလူဦးရေဘယ်နှယောက်ခံထားပြီးတော့ဘလို့တွေလုံနေပါလေအာတို့ကြောဘုတ်ကြီးလေးတွေပေးတယ်အထဲမှာတက်ဘလက်တွေပါပြီးဒါတွေပဲတို့မီဒီယာတွေမှာတို့ပြနိုင်တယ်တို့တကယ် point ထောက်ပြီးမြန်မာနိုင်ငံရဲ့ဘယ်နေရာဘယ်နေရာမြန်မာနိုင်ငံရဲ့ရာခိုင်နှုန်းဘယ်လောက်တို့ကောက်ပြီးပါပြီဆိုတော့အခုချိန်ကြီးတို့မပြောနိုင်ဘူးเนาะအဲ့ပြောနိုင်မှာလည်းမဟုတ်ဘူးเนาะအဲ့တော့ဒါဟာတော့လက်ရှိအခြေအနေပဲဘလို့မှဒါဟာ reliable data ကိုကျွန်တော်တို့ရမှာမဟုတ်ဘူးဒါပေမဲ့လည်းတစ်ချိန်ကြာရင်တော့တို့2008တိုင်းပေါ့2008တိုင်းခဏိုင်းထွက်လာတို့ဂျေးသားပြီးသားကနန်းနေတို့ထွက်လာလိမ့်မယ်ဒါကိုပဲတို့ for show လုပ်သွားမှာပဲเนาะအဲ့တော့ဒါတွေကတော့ကျွန်တော်တို့ကအန်တိုနီပြည်သူလူထုကလည်းအန်တိုနီပြီဒါပေမဲ့ one day ညာကောင်းတာကအဲ့ဒီအလိန်အညာတွေကိုပဲဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးတော့လက်ခံမဲ့သူတွေကလည်းတန်းစီပြီးစောင့်နေတဲ့နေသားတော့ရှိတယ်ဆိုဟုတ်ကဲ့ပါအဲ့တော့ဒီတစ်ခါတော့ကျွန်တော်ဒီဝါနဲ့ဒီတရုတ်နဲ့တွေ့ဆုံမှုပေါက်ကြားတဲ့စာကိစ္စလေးပေါ့ဒါလည်းလူထုကြားမှာတော်တော်စိတ်ဝင်စားပါတယ်အဲ့ဒါပါလဲဆိုတော့ဒီတရုတ်ကအဲဒီစာထဲမှာဆိုလို့ရှိရင်ဆွေးနွေးမှုတွေမှာအာကျွန်တော်တို့ဒီစစ်တပ်နေရာမှာเนาะ NUG လဲစားထိုးလို့မရအောင် NLD လဲထိုးလို့မရအောင်ဆိုတော့အဲဆွေးနွေးမှုမျိုးတွေပြောတယ်ဆိုတဲ့ဟာပေါ့เนาะအဲ့တော့ဒီစာကဒါတကယ်လားပါလားတော့ကျွန်တော်တို့ဟိုပြောလို့တော့မရနိုင်ဘူးသို့တော်လည်းပြည်သူလူထုကြားမှာတော့အဲဒီပေါ်မှာတရုတ်ရဲ့ပါဝင်ဒီ swap ဖတ်မှုပတ်သက်မှုတွေအပေါ်မှာအဲဆိုရင်ချက်တွေရှိရတော့မှန်တယ်ဟုတ်ပါဘူးအဲ့တော့တော်လှန်ရေးပေါ်မှာဘယ်လောက်ထိထိခိုက်လာနိုင်လဲဆိုတာမျိုးလဲလူထုကအဲဆိုရင်ချက်တွေရှိတယ်သို့တော်လည်းတစ်ဖက်မှာပြန်ကြည့်တော့ကျွန်တော်တို့ကဒီတော်လိုင်းအင်အားစုတွေဘက်မှာကြည့်ရင်ပြီးခဲ့တဲ့ရက်ပိုင်းကဒါပင်လယ်ဘူးเนาะအဦးမောကသွားပြီးတော့ဒီတိမ့်ပိုက်နိုင်တော့သွားပြီးတော့တက်တည်နေเนาะကွန်ပျူတာတွေအဲ့ဒီမှာဆိုထူးထူးခြားခြားကျွန်တော်ဒီဘိန်းနေပေါ့เนาะအဲဒီဟာတွေကိုဖန်ဆီးရမိတယ်ဂျန်ဖက်စက်တက်ရှိရအဲ့ဒါတွေကိုမီးရှို့တာတွေတွေ့တော့အဲ့တော့ဒီတရုတ်ရဲ့ကျွန်တော်တို့နိုင်ငံရေးမှာပေါ်ဝင်ပတ်သက်မှုရဲ့အခန်းကဏ္ဍနဲ့ကျွန်တော်တို့တော်လှန်ရေးပေါ်မှာဘယ်လိုဟိုတက်ရောက်နိုင်လဲဘယ်လောက်ထိ impact ရှိမလဲမရှိလဲပေါ့เนาะဒီအခြေအနေသုံးသပ်ပါအောင်ဗျာဟိုပါဒီစာကိစ္စကတော့ခုနကကိုစောပြောသလိုပဲမဟုတ်ဘူးလားဆိုတော့လည်းမဟုတ်ဘူးလို့ပြောဖို့လည်းခက်တယ်ဟုတ်သလားဆိုတော့လည်းတို့ကဘာတစ်စိမ့်မှလည်းမပါဘူးပေါ့နော်အဲ့တော့ဟုတ်တယ်လို့လည်းမဟုတ်ဘူးလို့ပါပဲဒီလိုပဲဟုတ်တယ်လို့မဟုတ်တယ်လို့ပဲလောက်ထားတာပေါ့နော်ဒါပေမဲ့မပြေတော့ကံရရှိညောင်ပိုင်းညီနောင်သုံးဘွဲ့နဲ့ပတ်သက်ပြီးတော့ဒီပိတ်ဆို့မှုတွေကလက်တွေ့မြင်မြင်မှာတကယ်ဖြစ်နေတဲ့အနေအထားတွေလည်းကျွန်တော်တို့ကြားရတယ်ပေါ့နော်အဲ့တော့ပြောချင်တာကဟိုပေါ့ဘလို့ဘလို့နီးနဲ့ပိတ်ဆို့ပိတ်ဆို့ပေါ့နော်ဘလို့နီးနဲ့တာတာကျွန်တော်ပြောတာကတော်လန်အေးရရက်သွားတဲ့အကြောင်းမရှိဘာဖြစ်လို့လဲဆိုတော့ပြည်သူလူထုရဲ့တန်တိတ်ထံဗျာနောက်ပြီးတော့ဒီလိုမျိုးဖြစ်လာတာကတောင်းတအောင်ကျွန်တော်ဖြစ်လာတာမဟုတ်ဘူးတကယ်အသက်တွေတွေးတွေချွေးတွေရင်းနှီးပိတ်ဆက်ပြီးတော့အဲ့ဒီအနေမှာတစင်ပေါက်ဖွာလာတဲ့တော့ကျွန်တော်တို့ခိုင်မာမှုစိတ်ဓာတ်ခိုင်မာမှုနဲ့ကျွန်တော်တို့ကဒါကိုဒီတစ်ခေါက်တော့အမြင့်ဖြတ်ရမယ်ဆိုပြီးတော့ကျွန်တော်တို့အားလုံးဒါခံယူထားတာဖြစ်တယ်ပေါ့နော်အဲ့တော့ဒီစိတ်နဲ့သွားနေတဲ့တော်လန်အေးနော်အဲ့တော့ဘယ်ဟိုနာကလာပိတ်ဒီနာကလာပိတ်ဟိုနာကလာတာဒီနာကလာတာနဲ့တော့ရက်သွားမယ့်ကိစ္စမဟုတ်ဘူးအော်ဒါပေမဲ့ခုနကမြေပြင်မှာတော့ခုနကပြောတယ်လမ်းကြောင်းတချို့ပေါ့ဗျာထောက်ဖို့လမ်းကြောင်းတွေပိတ်တယ်အော်ဒါတွေကအမှန်တိုင်းပြောရင်တော့တက်ရောက်မှုရှိပါတယ်ဒါမတက်ရောက်မှုမရှိဘူးလို့ပြောရင်လည်းကျွန်တော်လင်ရကြအောင်အော်တက်ရောက်မှုရှိတယ်ဒါပေမဲ့တေးကြတယ်ဗျတော်လန်ကြီးကလည်းရက်လို့မရတော့ဒီတစ်ပေါက်ပိတ်ရင်တော့ဟိုတစ်ပေါက်ဖွင့်ဖို့ကြိုးစားရတာပဲအဲ့တော့ရှင်းရှင်းလေးဒီဘက်မြောက်ပိုင်းကနေပြီးတော့ကျွန်တော်ထောက်ဖို့လမ်းကြောင်းတွေပိတ်ဖို့ကြိုးစားရတယ်သူကတော့ထင်မှာပေါ့နော်မန္တလေးကိုဟိုမတိုက်အောင်ပေါ့နော်မန္တလေးကိုမတိုက်စေချင်လို့နောက်ချာဒီဘက်ဟိုပေါ့နော်အောက်ပိုင်းကိုပြန်ပြီးတော့တောင်ပိုင်းကိုပြန်ပြီးတော့ဆင်းလာတဲ့ဟာမျိုးတွေမဖြစ်စေချင်လို့သူကတော့ပိတ်တဲ့သဘောရှိတယ်။ဒါပေမဲ့ကျွန်တော်ကဘာလို့သွားမြင်လဲဆိုတော့သူတို့အဲ့လိုပိတ်ဆို့မှုဟာကျွန်တော်ဒီဘက်မန္တလေးကိုပို့တိုးဖို့ပေါ့နော်။တောင်ပိုင်းကိုပို့ဆင်းဖို့နောက်ပြီးဟိုဘက်အိန္ဒိယဘက်ကိုပို့တိုးဖို့ပို့ပြီးတော့ဖိအားပေးတယ်တွန်းအားပေးတယ်လို့တော့ကျွန်တော်ကပြောချင်တယ်။ဘာဖြစ်လို့တေးကြလဲလေဒီကထောက်ဖို့လမ်းကြောင်းပိတ်ရင်ကျွန်တော်အခြားလမ်းကြောင်းဖွင့်ရတော့မှာပဲ။ပေါ့တော်လိုင်းကရက်လို့မမရဘူး။နော်အဲ့တော့ဒီပိတ်ဆို့မှုလောက်နဲ့တော့ရက်သွားမှာမဟုတ်တဲ့ကြောင့်ကျွန်တော်တို့အဲ့ဘက်ကပိတ်ရင်အခြားလမ်းကြောင်းဖွင့်မယ်။အဲ့တို့ကြောင့်လို့ကျွန်တော်တို့ကတရုတ်ကတကယ်လို့သာဒါတွေကိုတကယ်နဲ့ပိတ်ဆို့ခဲ့တာမှန်ရင်အဲ့ဒီပိတ်ဆို့မှုဟာသူ့လိုချင်တဲ့ရလက်ထောက်မှာမဟုတ်ဘူးဗျ။သူကတော့မန္တလေးကိုမတိုက်စေချင်လို့ပိတ်တယ်။ဒါပေမဲ့အဲ့ဒါဟာမန္တလေးကိုမမြတိုက်အောင်တွန်းပို့တဲ့ပုံစံမျိုးဖြစ်တယ်လို့ကျွန်တော်ကဒီလိုပဲသုံးသပ်ချင်တယ်။အဲ့တော့အခုဆိုရင်လည်းပဲဒါကျွန်တော်တို့ပင်လယ်ဘူးเนาะပင်လယ်ဘူးကိစ္စရှိမှာ။ဒါဒီဘက်မှာဆိုရင်လည်းကျွန်တော်တို့ဟိုခံဘက်ကိုကျွန်တော်တို့တိုက်နေတယ်ကျွန်တော်တို့ရတော့မယ်။တောင်ပိုင်းကိုတဖြည်းဖြည်းနဲ့ဒါဆင်းလာပြီ။တဖြည်းဖြည်းနဲ့ပြင်ဦးလွင်နဲ့ဒါနီးလာပြီ။အဲ့လိုပဲဒီဘက်မှာလည်းအိန္ဒိယဘက်ကိုပင်လယ်ဘူးကတဆင့်ဒီဘက်မှာကျွန်တော်ထပ်ပြီးတော့လမ်းကြောင်းတစ်ခုကဒီလိုမျိုးကျွန်တော်တို့အပြိုင်ကျွန်တော်တို့ဒါသွားနေပြီပေါ့နော်။အဲ့တော့ဒီဘောလည်းပြီးခဲ့တဲ့ရက်ကတဲ့တူတွေ့ရတယ်။ဒီဘောလည်းကျွန်တော်တို့ဒါရပြီနီးပါရလူနီးပါကျွန်တော်တို့ဖြစ်နေပြီပေါ့နော်။ဒါတတင်းကတော့ကျွန်တော်တို့အတိအကျတော့ဒါမထုတ်နိုင်သေးဘူးပေါ့နော်။အဲ့တော့ဒါတွေကလည်းတဖြည်းဖြည်းနဲ့တော့ကျွန်တော်တို့ရမှာ။အခုခံဘက်လည်းရဖို့ရှိတယ်။အဲ့တော့အဲ့လမ်းကြောင်းတစ်ခုကတော့ဆက်သွားနေတယ်အဲ့တော့ကျွန်တော်ပြောချင်တာကခုနကကိစ္စအနေနဲ့ကျွန်တော်ကပြောရမယ်ဆိုရင်တော့ဒီဘလို့ပဲတာတာပေါ့နော်ကျွန်တော်တို့ကဒီအတက်အချိန်နဲ့စီးလာတဲ့မြစ်ကိုเนาะကျွန်တော်တို့ကလှမ်းတားရင်တော့အဲ့တားတဲ့ခါကျိုးမှာပဲရှိတယ်เนาะအဲ့ဒါကြောင့်ကိုယ့်အာသူ့အာကျွန်တော်တို့စဉ်းစားပေါ့ဗျာเนาะဘယ်သူကိုကအားကောင်းတယ်လို့စဉ်းစားရင်တော့လည်းပဲ
ဒါတားကြည့်ပေါ့တကယ်တမ်းဒေါ်လာရေးအချိန်အားတကယ်တမ်းအားကောင်းပြီဆိုရင်တော့ကိုတားတဲ့စီရပဲကျိုးဖို့ရှိမယ်ဆိုတာလေးကျွန်တော်ပြောချင်တယ်နောက်ပြီးကျွန်တော်ပင်လယ်ဘူးကိစ္စကိုတော့ပြောပါလို့ပင်လယ်ဘူးမှာလည်းအဲ့ဒီဘိန်းနေပေါ့နော်ဘိန်းနေကိုကျွန်တော်တွေ့တော့ပထမတော့စက်ပြဘူးလေးတွေကစက်ပြဘူးလေးတွေပေါ့နော်ဘာလို့ဒီလိုသူကမှန်တိုင်းပေါ့အဲ့စက်ပြဘူးလေးနေသူကတဲ့တာဗျဟုတ်အဲ့တော့ကျွန်တော်ထင်တယ်ဒီကောင်တွေကအဲ့မှာနှစ်မျိုးလုံးလုံးနေပုံရတယ်သူတို့လည်း3နဲ့3နေတယ်လို့ရောင်းဝယ်ဖောက်ကားမှုပါလုံးနေလားမသိဘူးဘာလို့3နေအဲ့လိုဘူးနေမရှိလောက်ဘူးဗျအခုကတဏှာတဏှာကိုတည်တဲ့ဘူးပုံစံလေးနေဆိုတော့သူတို့လည်းတုံးတယ်ဒီမူရစီဝါရောင်းဝယ်ဖောက်ကားမှုကိုလည်းဒီစစ်တပ်ကဒါလုပ်နေတယ်ဆိုတော့ကျွန်တော်တို့ဒါဒီလိုမျိုးပြောလို့ရတယ်ပေါ့နော်အဲ့မှာနဲလဲမနဲဘူးလေနော်ဒီဘိန်းဘူးစက်ပြခွက်ဆိုရင်1352ခွက်အဲ့လိုပဲဘိန်းဘူးအထုပ်1285ထုပ်ပြီးတော့ဘိန်းမဲ18ထုပ်တပိတ်တာအထုပ်18ထုပ်ပေါ့နော်အဲ့တော့ဒါနဲတဲ့ပမာဏမဟုတ်ဘူးနောက်ပြီးနောက်တစ်ခုဘာသွားတွေ့ရလဲဆိုတော့သူတို့တကယ်ကိုတုံးတာလားဘာလို့ဆိုတော့ဒီမှာပင်လယ်ဘူးမှာဒီခံစစ်နဲ့ဟိုခံနေရတာကြာလာတော့ဒဏ်ရာရည်လည်းများလာတယ်သူတို့ဆေးလည်းမကုနိုင်တော့ဟိုမော်ဖင်းမထိုးနိုင်တော့ဘိန်းမကျွေးရတာပါဗျာရှင်းရှင်းလေးဟိုတိုက်တဲ့ကောင်တွေကလည်းမတိုက်ရဲတော့အဲ့တော့ဘာဖြစ်လဲဘိန်းကျွေးထားရတယ်အဲ့လိုပဲဒဏ်ရာရတဲ့ကောင်တွေလည်းမော်ဖင်းမထိုးနိုင်တော့ဘိန်းတွေကျွေးထားရတယ်ဒီတမ်းပတ်စစ်တပ်ကဒီမူရစေဝါနဲ့ပတ်သက်ရင်သူ့ရဲ့ဒီစစ်သားတွေကိုလည်းဒီမူရစေကျွေးပြီးတော့ကျွန်တော်တို့ဒါစစ်ကိုအတင်းတိုက်ခိုင်းနေတာမျိုးတွေအဲလုပ်နေတယ်လို့တစ်ဖက်မှာလည်းမူရစေရောင်းဝယ်ဖောက်ကားမှုကိစ္စတွေလည်းပဲဒီစစ်တပ်ကပေါဝင်ပတ်သက်နေတယ်ဆိုရဲအထောက်ထားရတယ်ကျွန်တော်ဒီမှာအများကြီးဒါတွေ့ရတယ်လို့ပြောရမှာပဲဗျ။ဟိုတစ်ဆက်တည်းစဉ်းစားမိတာနောက်ပိုင်းဆိုရင်ဒီလက်နဲ့ရောင်းဝယ်တော့ကျွန်တော်တို့ကပြည်ပနဲ့တိတ်လုဆရာမလို့မနဲ့အကြမ်းဖက်စစ်တပ်ကတော့ဒီလိုထုတ်ရောင်းလာနိုင်တယ်။ဟုတ်တယ်အဲ့ဒါတွေလည်းအမှန်တမ်းပြောရင်ရှိပါတယ်ဆိုတော့အခုလည်းပဲတချို့တွေပြည်သူ့ရင်ခွင်ခိုလုံလာတာမျိုးတွေနောက်ပြီးတော့တွန်လိုင်းအင်အားစုတွေနဲ့ပူးပေါင်းလာတဲ့အခါလေးမှာကျွန်တော်တို့ဘက်ကလည်းဟိုလက်နက်ကဝေယခတ်တော့သူတို့စူဂျေးပေးတာပေါ့နော်အဲ့ဒါကိုလည်းဒါမျိုးကိုစူဂျေးပေးတခါပေးလိုက်ပြီဆိုရင်ဗျာသူတို့တွေအေးအေးဆေးဘဝရည်တည်လို့ရတဲ့အခြေအနေမျိုးတွေရှိတဲ့အခါမှာအခုနောက်ပိုင်းနေမှာဒီလက်နက်နဲ့ပြည်သူ့ရင်ခိုလုံလာတွေဒါအများကြီးကျွန်တော်တို့ကြုံရတယ်ဟိုရှေ့လျှောက်လည်းပဲဒါအများကြီးဖြစ်နိုင်ကြအကြောင်းရှိပါတယ်နောက်ပြီးပင်လယ်ဘူးတိုက်ပွဲမှာဆိုရင်လည်းကျွန်တော်တို့ဒီလက်နက်ခဲယမ်းတွေကျွန်တော်တို့ဒါအများကြီးသိမ်းပတ်ရရှိတာတွေလည်းကျွန်တော်တို့ရှိနေပါတယ်ဗျာဟုတ်ကဲ့ပါအဲ့တော့ဒီတစ်ခါတော့ကျွန်တော်ဒီအာဆီယံကိစ္စကိုဆက်ချင်ပါတယ်အဲ့တော့ခုနတရုတ်ရဲ့ဖီအားတွေမှာတစ်ဖက်ကကျွန်တော်တို့ကဒေါ်လာအင်အားစုတွေကလည်းမရက်တယ်လို့အဲသူ့ဒီမင်းအွန်လိုင်းကိုယ်တိုင်ရောဒီတရုတ်စကားနားထောင်လာဆိုတာမေးခွန်းရှိတာပေါ့အဲ့တော့ဒီအာဆီယံရဲ့ထုတ်ပြန်ချက်မှာဆိုလို့ရှိရင်လည်းငြင်းငြင်းချမ်းချမ်းနဲ့ဒီလက်နက်ကိုင်းဒီတိုက်ပွဲတွေကိုရက်ဖို့ထုတ်ပြန်တယ်တရုတ်ကောအမေရိကန်ကောကလည်းဒီလိုပဲကျွန်တော်တို့ပြောတယ်ပေါ့ဒါပေမဲ့အဲ့ဒီတစ်ချိန်တည်းမှာပဲမင်းအွန်လိုင်းကဒီ NCA ကိုနှစ်မြောက်နှစ်ပတ်လည်နေပါအဲသူကမိန်ကုန်းပြောတယ်လက်နက်ကိုင်းเนาะထားတဲ့အခြေအနေကနေဆွေးနွေးမှုကိုလုံးဝလက်မခံဘူးအပြုတ်တိုက်မယ်ဆိုတော့သူကပြန်ပြီးတော့ဒီ ASEAN ရောတရုတ်ရောအမေရိကန်ရောရဲ့ပြောဆိုမှုတွေကိုသူကဗျောင်ဆန့်ကျင်တာမျိုးဒီလိုမြင်ရတော့အဲ့တော့ဒီပေါ်မှာရောကိုနှစ်ဖုံးဘလို့သုံးသက်ချင်တယ်ဗျဟောပါဘောသူကတော့ဟိုဒီစကားပဲသူပြောမှာပဲဗျာเนาะဘာဖြစ်လို့လဲဆိုတော့ရှေ့မှာလည်းတောက်လျှောက်သူပြောရတဲ့မိန်ကုန်းတွေတောက်လျှောက်တိုက်နေတာပဲတောက်လျှောက်တိုက်နေတာတော့အောက်ကြီးကအောက်ကြီးကသူတွေကတော့တိတ်မယုံတော့ဘူးသူစကားတော့သူကပြောနေစကားတွေကတော့ရေးရတောက်နေတာဒါပေမဲ့မျက်နှာကိုကြည့်လိုက်မျက်နှာကကြတော့တိတ်ပြီးတော့ရုပ်ကလကစုပ်ပြစကားရည်ကြီးတွေကတိုက်နေတာသူကအဲ့လိုမျိုးဖြစ်နေတော့လေဟိုသူအောက်ကြီးကစစ်သားတွေတော့မှပြန်ပြီးတော့ဒီဟာကိုဒါဝေဖန်တယ်ပေါ့နော်ဒီမျက်နှာအားရစရာမရှိဘူးဒီမှာပြောနေတာရေးပေးလို့တော့ပြောနေရတာမျက်နှာကတော့တိတ်ချင်းနေမကောင်းဘူးပေါ့နော်ဒီလက်တားကြီးလည်းပြောနေကြတယ်ပေါ့နော်အဲ့လိုပဲအခုလက်ရှိမေးမင်းချင်းတွေရလဲဟိုစစ်ကရှုံးနေတာပဲလीနော်စစ်ကရှုံးနေတဲ့အခြေအနေသူတို့တောက်လျှောက်လေချောင်းသူတို့အားတာတဲ့လေချောင်းနဲ့တော့ပြည်သူလူထုကိုပြစ်မှတ်ထားတဲ့တိုက်ခိုက်မှုတွေတောက်လျှောက်လုပ်နေပေမဲ့လည်းတကယ်မြေပြင်အခြေအနေမှာတော့စစ်ကရှုံးနေတာပဲသူတို့ထိုးစစ်ဆင်တယ်နော်ဒါပေမဲ့အဲ့ထိုးစစ်တွေအကုန်လုံးကျိုးတာပဲကျိုးပြီးတော့ဒီဘက်တော်လိုင်းရဲ့ဘက်ကထိုးစစ်တွေအကုန်လုံးကတော့ဒါအောင်မြင်မှုတွေဒါရခဲ့တယ်ပြီးခဲ့တဲ့ရက်ပိုင်းကဆိုရင်လည်းဒီ၄ကိကောမှာကရင်ဆိုရင်လည်းပဲဒါပြန်ရပါပြီ၄ကိကောနော်၄ကိကောပြန်ရပါပြီအဲ့တော့အခုပွင့်လင်းရာဒီမှာတို့ကတော့ပွင့်လင်းရာဒီမှာတို့ထိုးမယ်တို့ထိုးမယ်ပြန်ရအောင်ရမယ်ဆိုတဲ့ဟာတွေအများကြီးတို့မျှော်လင့်နေပဲတကယ်တမ်းကျတော့အဲ့လိုမဖြစ်လာပဲနဲ့တို့ထိုးစစ်တွေအကုန်ကျိုးတယ်ဒေါ်လာရဲ့ဘက်ကထိုးစစ်တွေအကုန်အောင်ပြီးတော့ကျွန်တော်တို့ဒေါ်လာရဲ့ဒီစိုးမိုးထိန်ချုပ်နေမြာတဖြည်းဖြည်းနဲ့ပို့ပြီးတော့ဒါကျေပြန့်လာတဲ့အနေထားတွေရှိတယ်ပေါ့နော်အဲ့တော့ဒါကတော့ပြောရှိတယ်အဲ့အပြောအတိုင်းသူလှုပ်ဖို့ကြိုးစားတယ်ဒါပေမဲ့လည်းခုနကပြောလို့ဘလို့မှဒါမနိုင်တော့တဲ့အခြေအနေမျိုးရောက်နေပြီဆိုတော့ပြောချင်တာပေါ့နော်အပြီးတော့နောက်တစ်ခုကခုနကတရုတ်တို့အာဆီယံတို့ဒါအမေရိကန်တို့ပေါ့ဒါနိုင်ငံတကာအနေနဲ့ရတော့ဗျာဒါကတော့ဟိုဒီသူတို့လည်းဒီစကားပဲသုံးအောင်ပါပဲဘာလို့လဲဆိုတော့သူတို့ကတော့ငြင်းငြင်းကြီးပေါ့ငြင်းငြင်းဖြစ်ရှင်းကြပါတော့အစင်ဟိုဘလို့ခေါင်းလဲညင်းညင်းနိုင်လောက်ကြပါစစ်ပွဲတွေရက်ကြပါဆိုတဲ့ဟာဒါကတော့
တို့တော့ပြောနေကြလက်သုံးစကားပဲပေါ့နော်အဲ့တော့ဒါပေမဲ့အဲ့ဒါပြောရတာလွယ်တယ်ကွာနားထောင်လို့လည်းကောင်းတယ်ကြားလို့လည်းကောင်းတယ်ဒါပေမဲ့ကျွန်တော်တို့ဘာကြောင့်လက်နက်ကင်ရတယ်လဲဆိုတော့အကြောင်းရင်းကိုမမေ့ဖို့လိုတယ်ဒီတော်လိုင်းစခဲ့တဲ့အချိန်ကနော်အားလုံးကလမ်းပေါ်မှာအတူတချောင်းတော့မပါဘဲနဲ့နော်ကျွန်တော်တို့စိုင်းမှုတွေကင်ပြီးတော့ဗဇက်ကနေကြွေးကြော်ပြီးတော့ကျွန်တော်တို့တောင်းဆိုခဲ့ကြတာပဲလေဒါတွေရမှမရခဲ့တာနော်အဲ့အချိန်တော့ဘာလို့နေကြလဲကျွန်တော်ပြောတာနော်ကျွန်တော်ဟိုဟာလေးကိုပြန်ပြီးကိုးကားကြတာပေါ့နော်ဒါနိုင်ငံလေးနိုင်ငံပေါင်းများစွာလက်မှတ်ထိုးထားတဲ့ဒီကုလသမဂ္ဂရဲ့ UDHR ပေါ့နော် Universal Declaration of Human Rights မှာအဲ့မှာဆိုအပိုက်30ပါတယ်အဲ့အပိုက်30ဒီလူခွင့်ရေးတွေကိုဘယ်လိုဘယ်လိုကာဝယ်ပေးရမလဲဆိုတာကိုရေးထားတာဗျအဲ့လူခွင့်ရေးတွေကိုဒီလိုဒီလိုကာဝယ်ပေးရမလဲဆိုတဲ့ဟာကဘာကြောင့်ကာဝယ်ရမလဲဆိုတဲ့ဟာကိုစကားချင်းမှာရေးထားတယ်အဲ့ဒီစကားချင်းရဲ့အပိုက်တစ်ပိုက်ကိုကျွန်တော်ညွှန်းနေတာပေါ့အဲ့ဒီမှာဘာရေးထားလဲဆိုတော့ဒီအပြည်ဆိုင်လူခွင့်ရေးရဲ့ဒီစကားချင်းမှာလူခတ်သိန်းတို့ဒီရဲ့တရားလက်လွတ်နှိပ်စက်ကလူပြုမှုအုပ်စိုးမှုနဲ့ဖီစီးညှဉ်းပန်းမှုတို့ကိုနောက်ဆုံးမလွှဲတာမရှောင်တာလက်နဲ့ဆွဲကင်ကတော်လန့်ခြင်းပုံကန့်ခြင်းမပြုစေရန်တဲ့လူခွင့်ရများကိုဥပဒေဖြင့်ထိမ့်သိမ်းပေးရမည်ဖြစ်တော့ကြောင်းတဲ့အဲ့ပြောချင်တာကနှိပ်စက်ကလူပြုမှုတွေရှိနေတယ်ဗျာတရားလက်လွတ်ကိုတကယ်လို့ပဲဖိနှိပ်မှုတွေနော်ညှဉ်းပန်းမှုတွေအုပ်စိုးမှုတွေဒါတွေရှိနေတယ်အဲ့ဒါတွေကိုသိကြတယ်လူတွေကမလွှဲမရှောင်တာရင်တော့ကျွန်တော်တို့လက်နဲ့ဆွဲကင်တော်လန့်ရမှာပဲပုံကန့်ရမှာပဲအဲ့ဒါတွေဒီလိုမဖြစ်အောင်တော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့လူခွင့်ရေးတွေကိုဥပဒေနဲ့ထိန်းချုပ်ထားရတယ်ဟုတ်ပြီအဲ့တုန်းကဘသူတွေဘလို့ထိန်းချုပ်ခဲ့လဲကဲဒီမှာလူခွင့်ရေးချိုးဖောက်ပြီစစ်တပ်ကတော့မြန်မာနိုင်ငံရဲ့စစ်တပ်ကမင်းအောင်လှိုင်ဦးဆောင်ပြီးတော့လက်နက်အားကိုးပြီးတော့မြန်မာနိုင်ငံလူနိုင်ငံသားတွေအားလုံးရဲ့လူခွင့်ရေးကိုအကြီးအကျယ်ချိုးဖောက်ပြီအဲ့အချိန်မှာခင်ဗျားတို့ UDHR ကြီးဘာလုပ်လဲမစားတဲ့အဲမှာပဲရှိတယ်ဘသူကဘာကာဝယ်ပေးနိုင်လဲတော့ဘာစောင့်ရှောက်ပေးနိုင်လဲတော့အခုကြမှာတော့ဟိုမလွဲတာမရှောင်တာလို့ကျွန်တော်တို့လက်နက်ကင်တယ်တော်လှန်တယ်နော်ကိုကံကြမှာကိုဖန်တီးဖို့ကြိုးစားတယ်အဲ့ချိန်ကြမှာတော်ပါတော့ရက်ပါတော့လာမလုံနဲ့လေဒါဟာကဘာကြီးရဲ့ပြက်ကွက်မှုပဲကုလသမဂ္ဂရဲ့ပြက်ကွက်မှုပဲအာဆီယံရဲ့ပြက်ကွက်မှုပဲနော်အဲ့ချိန်ခါတုန်းကတော့ဟိုလိုလိုဒီလိုလိုလုံနေပြီးတော့အခုအချိန်နေရောက်တဲ့အခါကြမှာဒါကိုလာပြီးတော့ရက်ပါတတ်မှာလာလုံနေတာကတော့တော်တော်လေးအဆင်မပြေဘူးအဲ့တော့ကျွန်တော်ကအဝေးမပြောဘူးအားလုံးလည်းသိတယ်အားလုံးလည်းနားလည်ထားတယ်ဒီ UDHR ကိုကျွန်တော်ပြန်ညွှန်းနေတယ်နော်ခင်ဗျားတို့တကယ်ပဲဥပဒေအရဒီလူခွင့်ရချိုးဖောက်မှုတွေကိုကျွန်တော်တို့တားဆီးနိုင်ဖို့လိုတယ်မတားဆီးနိုင်လို့ရှိရင်တော့ဒီလိုပဲနော်ဒါမလွှဲတာမရှောင်တာလက်နဲ့ဆွဲကင်တော်လန်ရတယ်ဆိုတဲ့ကိစ္စတွေကဖြစ်ကိုဖြစ်လာမှာပဲအဲ့လိုဖြစ်လာတဲ့အချိန်တွေကြာရင်တော့ဒါအဲ့ဒါကိုကျွန်တော်တို့ဒါနားလေလက်ခံပေးဖို့ဒါလိုအပ်တယ်ဆိုတာလေးတော့ message ပေးခြင်းပါဟုတ်ကဲ့ပါအဲ့တော့ဒီတစ်ပတ်အတွက်ပေါ့နော်ကျွန်တော်ခုဒီနောက်ဆုံးတစ်ခုက1027စစ်စင်ရေးအခြေအနေပေါ့ဟုတ်ဒါလေးနဲ့ကျွန်တော်တို့သိနေတယ်အဲ့တော့1027စစ်စင်ကြီးကပြီးသွားပြီလားဆိုတော့အမေကုံမျိုးတွေလည်းအဲကျွန်တော်တို့လူလူကြမှာအမေနေတာမျိုးတွေရှိတယ်နောက်တစ်ခုကဒီတိုင်းရင်းသားအင်အားစုတွေတိုင်းရင်းသားတော်လိုင်းအဖွဲ့တွေကအဲတော်လိုင်းမှာဆက်မပါမှာလဲဆိုရင်ကြတာမျိုးတွေလည်းရှိတယ်ပေါ့နော်ဆိုတဲ့ခါကျတော့တစ်ဖက်မှာကျတော့ကျွန်တော်တို့ကနိုင်ငံရေးဘက်ကိုကြည့်တဲ့ခါကျလို့ရှိရင်လေဒါကမဲအောင်နိုင်ကမကြခင်အဲရှိလာဆိုတာတရုတ်ကိုသွားမယ်ဆိုတဲ့ကိစ္စမျိုးပေါ့ဒါကတရုတ်ကအကြက်ဖက်စစ်အုပ်စုကိုဒါ legitimate လုပ်ပေးတဲ့ပုံစံလားပေါ့နောက်တစ်ခါကျွန်တော်တို့ဒီ NUG ဘက်မှာကြာတော့လည်းပဲအဲတစ်ဖက်မှာကျွန်တော်တို့ဥပမာဒေါက်တာဇော်တို့နော်အဲဒေါက်တာဇော်ဝီဆိုးတို့ဆရာကြီးတို့ဒီ UN နော်အစည်းအဝေးတွေရဲ့ site meeting တွေတက်တာတွေ့တော့အဲ့တော့နှစ်ဖက်ဒီကျွန်တော်တို့နိုင်ငံရေးအပြိုင်မှုနောက်စီးရေးအပြိုင်မှုဒါတွေနဲ့ရှေ့လာမဲ့ဒီဒေါ်လာရေးရဲ့ကျွန်တော်တို့အရွေပေါ့အလားလားကိုနေဘုံဘလို့သုံးသပ်မိလဲဗျဟုတ်အမှားဟောပါတော့တရုတ်ကဖိတ်လို့တရုတ်ကိုသွားမယ်ဆိုတဲ့ကိစ္စလေဒါလူပြောသူပြောများနေတဲ့ကိစ္စပေါ့နော်အဲအဲ့ဒါလည်းကျွန်တော်ကပြောခြင်းလေသူဟိုကခေါ်တော့လေသူကတော့ပြောပြောရေးသွားမှာပေါ့နော်ဒါပေမဲ့သွားခြင်းလေအဲ့တော့ပြီးရင်လည်းသူ့လော်ဘီတွေကအော်ကြောက်အောင်ပဲဓာတ်ပုံတွေသုံးပြီးတော့ဖော်ပေါ်တည်ပေါ့ဒါပေမဲ့ဘာလို့ခုခေါ်တာလဲပေါ့နော်ပြီးရင်ဟိုရောက်အောင်ဘာလို့ပြောမှာလဲဒါအရေးကြီးရယ်ဗျာနော်ကျွန်တော်တို့ကဟိုကခေါ်တိုင်းဖိတ်တိုင်းသွားတယ်ဆိုသွားလိုက်တယ်ဆိုတဲ့ဟာတခုလည်းနဲ့တော့အရာရာကိုသုံးသပ်လို့မရဘူးပေါ့နော်အဲ့တကြောင့်မလို့အဲခေါ်ပြီးတဲ့အခါမှာဘာစကားတွေပြောလိုက်လဲအဲဘလို့ agreement တွေရခဲ့လေဒါတွေတော့ကျွန်တော်တို့စောင့်ကြည့်ဖို့လိုအောင်မယ်ပေါ့နော်ဒါနံပါတ်1အချက်နော်နံပါတ်2အချက်ကတော့ဒါမှန်တိုင်းပြောရင်တော့ဗျာစစ်တပ်ကတော့သူ့ကိုဒီလိုဖိတ်တာနဲ့နေမယ်သူကတော်တော်ပြောနေပြီပြီးတော့တစ်ဖက်မှာလည်းသူဒါကိုအသုံးချခွင့်ရသွားပြီပေါ့နော်ဟုတ်တစ်ဖက်ကတော့ဒါတရားဝင်မှုပေးတာမဟုတ်ဘူးလို့ပြောလို့ရကောင်းရပါမယ်။သူကတော့ဒီလိုမျိုးဖိတ်ခေါ်မှုဒီလိုမျိုးဓာတ်ပုံတွေရပြီဆိုရင်ဒါတစ်ဖက်မှာသူ့ကိုဒါတရားဝင်အသိမှတ်ပြုပါတယ်ဆိုတာမျိုးတွေအများအားသူကဒါလုပ်တော့မှာပဲ။အဲ့တော့ဒါတွေကိုစဉ်းစားဖို့လိုတယ်။ဘာလို့ဆိုကျွန်တော်ရှေ့မှာလည်းတောက်လျှောက်ဖြစ်ခဲ့တယ်။အာကျွန်တော်တို့မဖြစ်လို့သွားတွေ့ရတာပါ။မဖြစ်လို့ဓာတ်ပုံရိုက်လိုက်ရတာပါ။ကျွန်တော်တို့ကတရားဝင်အသိမှတ်ပြုတာမဟုတ်ပါဘူး။ excuse တွေပေါ့နော်ကျွန်တော်တို့ကြားရတယ်ပေါ့နော်။ဒါပေမဲ့လည်းကျွန်တော်တို့အဲ့ဒါတွေဆိုလည်းအများအားပြောတယ်။ဟုတ်တယ်ခင်ဗျားတို့က
ဒီလိုမျိုးစဉ်းစားရမှန်ပါတစ်ဖက်မှာတော့ဒါကြီးကိုနိုင်ငံရေးရတို့အတုံးချတယ်ဆိုတဲ့ဟာကိုဒါကျွန်တော်ပြောချင်တာပေါ့နော်အဲဒါလည်းပဲဒီ message လဲဒါနိုင်ငံတကာကိုတော့ကျွန်တော်တောက်လျှောက်ပေးနေတာရှိပါတယ်ပြီးတော့ခုနက1027ကိစ္စပေါ့နော် PR တွေရှိတယ်အဲ့ PR တွေအကြောင်းကျွန်တော်တို့အရှိန်အားတစုံတရာရက်တန့်သွားတာမဟုတ်ပေမဲ့ဒီအရှိန်တစ်ခုထိခိုက်တာတော့ကျွန်တော်တို့ဒါဝန်ခံရမယ်ဒါပေမဲ့လည်းကျွန်တော်နီလန်းနေရှာနေတယ်နီလန်းရှိတယ်ဒါနော် There is a well there's a way ပဲနော်ဆန္ဒရှိရင်နီလန်းရှိတယ်အဲ့တို့ကြောင့်မို့ကျွန်တော်တို့ကတော့အဓိကတိုင်းသားတွေရဲ့စိတ်ဆန္ဒကျွန်တော်တို့အပြည့်အဝယုံကြည်တယ်ဒီဒိုင်းနာစုဖွဲ့တွေဒါထုတ်ခဲ့တဲ့ကြေညာချက်တွေလည်းပြန်ပြီးတော့ကျွန်တော်လေ့လာကြည့်လို့ရတယ်ပေါ့နော်ဒီကိုနဲ့နေကိုဒေတာလွတ်မြောက်ရေးအတွက်လုပ်နေတာမဟုတ်ဘူးနော်နိုင်ငံလုံးကပြည်သူလူထုတရက်လုံးကိုဖြည့်ဆည်းနှိမ့်ဆက်နေတဲ့ဒီဆက်ရနာချက်စနစ်ကိုအမြင့်ဖြတ်ဖို့နော်နောက်ပြီးတော့အပြည်တော်စုဒါအားလုံးပါဝင်တဲ့ပြည်တော်စုခုထူထောင်မှုဆိုတဲ့ဟာကိုကျွန်တော်တို့ဒါတော်နေကြတာဖြစ်တယ်ပေါ့နော်အဲ့တို့ကြောင့်မို့ကျွန်တော်တို့ကအဲဒီစိတ်ဆန္ဒတွေနဲ့ဒါနီးလန်းရှာပြီးတော့တနည်းနည်းရတော့ဒေါ်လာရေးကိုဒါဆက်သွားကြမယ်အနေထားလို့ပဲကျွန်တော်တို့ဒီလိုပဲအဲတုံ့သက်ချင်တယ်အဲဒါပေမဲ့တစ်ဖက်ကကြတော့လေတည့်ရတိုင်းပဲဒီအချိန်မှာအဲဟိုနေ့ကတော့မှဒီ TNL ကစာပေါ့နော်အင်တာဗျူးတစ်ခုလွန်ခဲ့တဲ့နှစ်နှစ်လောက်ကအင်တာဗျူးကိုပြန်ပြီးတော့ဖြန့်ပြီးတော့NUG နဲ့အဆင်မပြေဘူးပါညာပေါ့နော်ဒီလိုဟာမျိုးတွေပြန်ပြီးတော့တော့လုပ်နေတာတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတစ်ဖက်မှာလည်းပဲအဲတော်လန်ရေးဟာအချိန်တွေမကောင်းတော့ဘူးတိုင်းသားတွေနဲ့ NUG နဲ့အဆင်မပြေဘူး NUG ကလည်းအတုံးမကြောက်ဘူးစသဖြင့်ဒီလိုမျိုးဟာတွေကလည်းနီလန်းပေါင်းစုံနေတာအဲထိုးနှက်တိုက်ခိုက်နေရတယ်ဒါတွေရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ကတော့မှန်တိုင်းပြောမယ်ဆိုရင်ဒါတွေအကုန်လုံးကိုစိတ်အများကြီးဖြည့်ရှင်းနေတာမျိုးမဟုတ်ပဲねအလုံးနဲ့တော့ကျွန်တော်တို့ဒါတက်တည်ပြနေတယ်အဲ့တော့မကြခင်လည်းမြင်ရပါလိမ့်ဦးမယ်ပွင့်လင်းရာသီရောက်လာပြီအဲ့တော့အခုအချိန်ထိလည်းကျွန်တော်တောက်လျှောက်တလှမ်းချင်းတလှမ်းကျွန်တော်တို့လှမ်းတယ်ကိုလို့ကိုလို့တယ်အဲ့တလှမ်းချင်းတလှမ်းအောင်လည်းပဲကျွန်တော်တို့လှမ်းပြီးတိုင်းဒီတိုင်းမဟုတ်ပဲねခိုင်ခိုင်မာမာပေါ့နော်ကျွန်တော်တို့ရက်နိုင်မှုကျွန်တော်တို့ဒါစူးစမ်းတာတွေလည်းကျွန်တော်တို့လုပ်တယ်ပြီးရင်လည်းဒီတလှမ်းလှမ်းပြီးတော့ဒီတလှမ်းခိုင်မာသွားရင်နောက်တလှမ်းနောက်တလှမ်းဆက်တိုးပြီးတော့တဖြည်းဖြည်းနဲ့တော့ကျွန်တော်တို့တွေအဲအောင်မြင်မှုပန်းနိုင်စီကိုကျွန်တော်တို့မရရအောင်ကျွန်တော်အရောက်လှမ်းသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒါကတစ်ပိုင်းပြီးတော့ခုနကနိုင်ငံတကာဘက်ဒါကတော့ပြည်တွင်းပိုင်းပေါ့နော်နိုင်ငံတကာဘက်မှာလည်းဟုတ်တယ်အဲဆရာကြီးဒေါက်တာဇော်ဝေစီတို့တွားနေတာရှိတယ်လို့အချို့သောအစည်းအဝေးတွေကျွန်တော်တို့သူတို့ရဲ့ rule တွေအရပေါ့နော်စီမင်းစီကန်းတွေအရကျွန်တော်တရင်ထုတ်လို့မရဘူးထုတ်ပြောလို့မရဘူးဒါပေမဲ့လည်းကျွန်တော်တို့ရဲ့ NUG ခေါင်းဆောင်တွေနော်အဲလိုအပ်တဲ့အစည်းအဝေးတွေကိုကျွန်တော်တို့တွားပြီးတော့တက်နေတာရှိတယ်အဲအဲ့လိုတက်တဲ့အခါတိုင်းမှာလည်းဒီတော်လိုင်းရေးနဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့ရည်တည်ချက်သဘောထားနောက်ပြီးတော့တော်လိုင်းရေးတစ်စုံလုံးရဲ့အခြေအနေတွေအားလုံးကိုအမြဲတမ်း update ပေါ့နော် update ဒီနိုင်ငံတကာအဲတိုင်းပြည်တွေကိုကျွန်တော်တို့ဒါပြောပြပြီးတော့တကယ်သူတို့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်ဖို့အများအားကျွန်တော်တို့ advocate လုပ်နေတာတွေတောက်လျှောက်ရှိနေပါတယ်လို့เนาะအဲ့တော့ကျွန်တော်ကတော့အကောင်းမြင်တယ်အဲ့တော့လွယ်လွယ်နဲ့တော့ကျွန်တော်တို့ကပြီးမှာမဟုတ်ပေမဲ့လည်းကျွန်တော်တို့တလှမ်းပြီးတလှမ်းကျွန်တော်တို့ဆက်ပြီးတော့လှမ်းနေတယ်အဲ့ခရီးရောက်မှုတွေရဲ့အတိုင်းတာဟာတဖြည်းဖြည်းနဲ့ကျွန်တော်တို့ပန်းနိုင်တယ်နှီးပြီးတော့ကျွန်တော်တို့ရဲ့စိတ်ဆန္ဒအတိုင်းပဲเนาะကျွန်တော်တို့မလွဲမသွေကျွန်တော်တို့ရဲ့ပန်းနိုင်အောင်အောင်မြင်သွားစုခူးနိုင်မဲ့အချိန်ရတော့မကြခင်ရောက်လာမယ်လို့ပဲကျွန်တော်ဒီလိုပဲယုံကြည်ပါတယ်ဗျကျေးဇူးပါဗျဒီတစ်ပတ်ဒီမှာအဆုံးသတ်ပြီးနောက်တစ်ပတ်ကျွန်တော်တို့ပြန်လည်းတွေ့ပါမယ်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ຫນွေဦးမှန်ကူကများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲနောက်လာမယ့်အပတ်စဉ်တွေမှာຫນွေဦးဒေါ်လာကြီးအတွင်းမှာဖြစ်ပေါ်နေတဲ့နိုင်ငံရေးစီစတဲ့အခြေအနေတွေကိုသုံးသပ်ဆွေးနွေးတင်ဆက်ပေးနေတဲ့ຫນွေဦးမှန်ကူကများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ရပါတယ်အစီအစဉ်ကိုအစားဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီຫນွေဦးဒေါ်လာရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့ຫນွေဦးသူရဲကောင်းတွေများစွာရှိပါတယ်ຫນွေဦးဒေါ်လာရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘက်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့မ
ွေဦးသူရဲကောင်းတွေကိုဂုံပြူရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်းရစ်သူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေອູ້ດໍລັນຍີອ່ອມຽນບູດ້ວຍອະທောက်ກູປິ້ວຢາແລ້ວຍောက်ແດ່ໂດຫນွေອູ້ຕູແຍກ້ານຍາອັດງွေໄດສາຈົກຊີຊັນມາຕັດອ້າດີຢູ່ປາວົນໄປຈາບູດ້ວຍຊຸດຸໄຜຂໍບຍາຊີຊັນດໍລັນຍີດ້ວຍອະຕັດໄປລູກແດ່ຫນွေອູ້ຕູແຍກ້ານຍີຢີຊູປີດໍຕູໂຣແຈນຍີຕູມີຕາຊູຍີອັດອະທောက်ປັ້ນຕະຊົງຕຽາຜິດບູတို့မျိုးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးချင်တဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထက်ကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့ဒီနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထက်ရောက်အောင်PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရေးသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရေးကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးကြပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပါမှာ။ကြီးတော်ဘုံအောင်ပါ။ငါတို့အလှည့်လာပြီကြွေးကြော်တက်တက်မဟုတ်အတိပေးခြင်းဖြစ်သည်ဇက်ရှိန်မြင့်ပြီးဇက်ထွက်ရောက်ယင်ပြင်အော်ကက်စထရာပြီးပြီးနှစ်ယောက်စသုံးယောက်စစတီးခတ်တော့အရာရှိမျက်နာကဒုရိယာကိုစီနဲ့တပွဲပွဲရောက်ချလာတာပရိသတ်ကိုယ်တိုင်ပါဝင်နိုင်ပါတယ်အော်ကက်စထရာကြီးကိုပြည်သူလူထုကသာအားပေးပါဒါအရေးတကြီးအလုပ်ပါအဝေးရောက်တွေကအစရောက်ရအရက်ကရရနီးနဲ့တောင်းတောင်းဖြဖြကြိုးစားအပေးပါຫນွေဥအတွက်လက်ခုတ်တံများကကဘာကြီးကိုညင်းမရအောင်တက်တေထူအာယုံဆိုင်အဆုံးအဖြတ်ပေးမှာပါပါဝင်တိခတ်သူတိုင်းကိုမခွဲမခြားတခဲနဲ့အပေးပါတန်စုံတီးဝိုင်းတစုံလုံးကိုအပေးပါခြံစည်းရိုးအထုပ်ပိုက်ချောင်းနေသူတွေလည်းအနာဂတ်ပြည်ဝင်ခွင့်လက်မှတ်ဝယ်ပါနိုင်ငံသက်မှဘာမှလကားမရထိုက်တန်ရာပေးဝင်ပါဒီရက်ထဲပဲနောက်ထပ်အားဖြစ်တွေ့ကြအောင်မှာပါမှန်စွာအောင်စိတ်တက်ပါစေ။မြတ်ပူးမြတ်ပိတ်အကွက်တီတဲကခြေကားရလက်ကားရလှုပ်လာရင်အာယုံမလွဲအချိန်မဆွဲစိတ်ဝမ်းမကွဲရမယ်။ပြည်သူအလံကရဲရင်ကြီးတလှိုင်းပြီးတလှိုင်းလာမည်။မပြီးသေးဘူးငါတို့အလှည့်လာပြီ嗯啦就那丢上当嘛。就那我表现哪里啊江北是讲是啊有路啊那我们都要特别得有个就是给人家的杀人。一度人都不会得保他的人有什么也是有嘛你来有一度的阿龙地。还有我还记得第四笔江北是讲是也是木有的他是也有那么多拉来。他叫就那路啊မြန်မာနိုင်ငံရတရင်အချက်လက်အမှန်တွေကို social platform မျိုးစုံအားဖြင့်တစ်စက်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တွင်ကျကျအသုံးပြုပြီးလက်အချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေက
လေးစီစဉ်မှုမြန်ဆန်တယ်လို့လင်းမာတွေဝါရဖြန့်အလိန်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာပေါ့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်အကြံဘတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေသက်တည်ခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook Twitter website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်ဒါကြောင့်ဒီလိုလိုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်မှုတွေလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါလေ official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official websiteဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ်။ Like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးရစေခင်ဗျာ။Do you go down to the south?
အကိုကြီးကျွန်တော်စကားမှာဆက်ဆောင်နေတာအများလာတယ်စိတ်ဖို့လိုနေပြီအားစိတ်မပူနေကြရတယ် SDP ပန်ရှိတယ်အရင်မြင်တယ်ငါကူတွဲလိုက်ပြီလုံလဲလုံကြုံတယ်အမကန်ချက်လက်ရှိတယ်ဖာရဇ်ပေါ်လေးပြီးသွားပြီဆရာမကြီးကလေးတွေကျောင်းဆောင်တွေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လက်လက်ဧကံမျိုးဥပဒ်ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံထုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လင့်တင်ဆက်လျက်ရှိသလို Maxima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေရိုက်စာချုပ်ကိုတစ်လလျင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ中女ဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်ဆက်သွယ်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါတယ်ရှင်